ဟုတ်ကဲ့ဒီနေ့ကျွန်တော်တို့ရဲ့ခန္ဓာကိုကြောက်လာကြတဲ့အပြိတ္တများနဲ့ရုံမြင့်တန်ချာကြီးပြိတ္တများအားလုံးကိုမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့ဥစွာပထမနှုတ်ခွန်းဆက်သပါတယ်။တည်တည်တည်ထိုက်တဲ့နေပယ်တည်တည်ကဏ္ဍအဆုံဆုံးကအကြောင်းအရာတွေကိုကျွန်တော်တို့ရဲ့ intellectual talk ဆိုတဲ့အစီအစဉ်ကနေပြီးတော့အပတ်စဉ်ဆွေးနွေးတင်ဆက်ပေးများဖြစ်ပါတယ်။ဒီအစီအစဉ်ကနေပြီးတော့ကျွန်တော်တို့တည်တည်တည်ထိုက်တဲ့ဘဝဒုဒအဆုံကိုအကြောင်းအရာခေါင်းစဉ်အမျိုးမျိုးနဲ့ပညာရှင်အသီးသီးကပါဝင်ပြီးတော့ဆွေးနွေးတင်ဆက်ပေးခဲ့ပါတယ်။ဒီနေ့ intellectual talk အစီအစဉ်ကနေပြီးတော့လူဖွဲ့စည်းတွင်ဘာသာစကား၏အခန်းကဏ္ဍဆိုတဲ့ခေါင်းစဉ်အောက်မှာပါဝင်ဆွေးနွေးပြဖို့အတွက်ပညာရှင်တူဦးကိုကျွန်တော်တို့ဖိတ်ခေါ်ထားပါတယ်။မိတ်ဆက်ပေးပါစီခင်ဗျာ။ဒီနေ့ intellectual talk အစီအစဉ်ကနေပြီးတော့လူဖွဲ့စည်းတွင်ဘာသာစကား၏အခန်းကဏ္ဍဆိုတဲ့ခေါင်းစဉ်နဲ့ဆရာဦးကိုကိုလှိုင်နဲ့အတူတူဆရာမောင်ခင်မင်းဒနုပြူကပါဝင်ပြီးတော့ဆွေးနွေးတင်ဆက်ပေးမှာဖြစ်ပါတယ်။အဲ့တော့ဒီနေ့အစီအစဉ်ကနေဆရာမောင်ခင်မင်းဒနုပြူကဒီခေါင်းစဉ်အောက်မှာကျွန်တော်တို့အတွက်ဘယ်လိုမျိုးစိတ်ဝင်စားဖို့အကြောင်းအရာတွေကိုပါဝင်ဆွေးနွေးပြောကြားပေးမယ်ဆိုတာကျွန်တော်တို့အတူတကွနားထောင်ကြည့်အောင်ပါခင်ဗျာ။ကြောက်လာကြတဲ့အပြိဓာများနဲ့တကွလေးစားချစ်ခင်ရပါသောရုံမြင့်တန်ကြားပြည်သက်ကြီးခင်ဗျာအဲကျွန်တော်တို့ဒီနေ့ intellectual talk အစီအစဉ်မှာဆရာကြီးမောင်ခင်မင်းဒနုပြူဆရာဦးခင်အေးရနေပြီးတော့မှလူဖွဲ့စည်းမှာဘာသာစကားရဲ့အခန်းကဏ္ဍနဲ့ပတ်သက်ပြီးတော့မှကျေတွင်းဆွေးနွေးသွားမှာဖြစ်ပါတယ်အဲတော့ကျွန်တော်တို့ရဲ့လူဖွဲ့စည်းမှာဘာသာစကားဆိုတာအင်မတန်မှပဲအရေးကြီးပါတယ်တကယ်တမ်းပြောလို့ရှိရင်လူနဲ့တိရစ္ဆာန်လောကရဲ့ကတ္တကိုခြားထားပြရလဲပဲဒီဘာသာစကားပါပဲအဲ့တော့တိရစ္ဆာန်နေမှာဘာသာစကားဆိုတာမရှိသလောက်ပါပဲတချို့ကလည်းပြောနိုင်ပါတယ်ဟောခွေးတွေမှာလည်းပဲသူတို့ဟောင်တတ်တယ်ပေါ့နော်ချစ်ခင်တဲ့အတန်လည်းပြူတတ်တယ်အမီလေးပြန်ပြတတ်တယ်ဟောပြားတွေဘာတွေမှာဆိုလို့ရှိရင်လည်းသူတို့ရဲ့ပြန်တန်းတဲ့ပုံစံကိုမျိုးမျိုးပြောင်းပြီးတော့မှတကူနဲ့တူဆက်သွယ်နိုင်ကြတာပဲသူတို့မှလည်းဘာသာစကားရှိတာပဲဆိုပြီးတော့မှဒီဘာသာစကားဆိုင်ရာလေ့လာတဲ့လူတွေစောရကတတမျိုးလည်းရှိပါတယ်။သို့တော်လည်းပဲတယောက်ရဲ့စိတ်ခံစားချက်ကိုတယောက်ပေးပို့နိုင်မှုတယောက်ရဲ့အတွေးခေါ်တွေကိုတယောက်ကိုပေးပို့နိုင်မှုတယောက်ရဲ့အတတ်ပညာတွေကိုတယောက်ကိုပေးပို့နိုင်မှုဆိုတော့အဆင့်ကြတော့ကျွန်တော်တို့လူသားတွေမှာပဲဒီဘာသာစကားဆိုတာရှိတာဖြစ်ပါတယ်။ဒါကြောင့်မလို့လူဖွဲ့စည်းတဲ့မှာဘာသာစကားဆိုတာမွေးပြီးတဲ့နောက်ပိုင်းဘာသာစကားစတင်တင်ကြတဲ့လူမှန်းသိတဲ့ခါစားအရွယ်ရစပြီးတော့မှသိဆုံးတဲ့အချိန်ထိအောင်ကျွန်တော်တို့မရှိမဖြစ်သုံးဆွဲနေရတဲ့အဓိကလက်နက်ကိရိယာတစ်ခုလည်းဖြစ်ပါတယ်။ဆိုတော့ဘာသာစကားဆိုတဲ့နေရာမှာလည်းပဲအမျိုးမျိုးပြန်မဘာသာစကားကြီးကနေပြီးတော့မှကွဲပြားမှုတွေကအမျိုးမျိုးရှိပါတယ်။ကျွန်တော် dialect လို့ခေါ်တဲ့ဘာသာစကားအကွဲတွေနောက်ပြီးတော့မှ diglossia လို့ခေါ်တဲ့ကျွန်တော်ဒေသန္တရပေါ့ဒေသီယဘာသာစကားတွေစသဖြင့်အမျိုးမျိုးကွဲပြားကြတဲ့အထက်မှာအဲ့လိုကွဲပြားမှုတွေကြောင့်မလို့ပဲတစ်ခါတလေကြလို့ရှင်နားလည်မှုတွေလွဲကြတာမျိုးတွေဟိုအတိတ်ပဲမျိုးတွေလွဲကြတာမျိုးတွေဒီအတန်အဆင့်ကနေစပြီးတော့မှဟောရတာအဆင့်တိကအကုန်လုံးမျိုးမျိုးလွဲခဲ့ကြတော့နောက်ဆုံးမှာအသေးပဲကောင်းရတဲ့အထပီလာအဆင့်ဆိုရင်တော့ကျွန်တော်ပြောစရာမရှိပါဘူးအဲ့တော့ကျွန်တော်ကိုရီလေးတွေကြားဖို့မှတ်သားတာလေးတွေနဲ့ပြောရမယ်ဆိုရင်အတန်အဆင့်မှာလွဲတဲ့အခါမှာကိုယ်တော်ကတကယ်ဖြစ်ပျက်တဲ့ခုပေါ့မြေလက်ဒေသမှာတော်ချောင်းဦးဆိုတဲ့အရက်မှာအဲ့ဒီတော့ကတော့ပြည်တွင်းတောင်းကြမှုခေတ်စားနေတဲ့ချိန်ဆိုတော့ဗမာပြည်ကွန်မြူနစ်ပါတီက conference တစ်ခုလုပ်ပါတယ်အဲ့ဒီ conference မှာကြွေးကြော်တန်းတွေကြွေးကြော်ဖို့အတွက်ကိုသူတို့ချမှတ်ပေးပါတယ်အဲ့တော့community party ဒို party ပစ္စည်းမဲ့ party ဒို party ဆိုပြီးတော့မှသူတို့ကအဲ့လိုမျိုးခြားထားပေးပါတယ်ဒါပေမဲ့အဲ့ဒီရက်ကလူတွေကပြဿနာ it နဲ့ egg ကိုသူကအတန်ကဟိုပြောင်းပြီးမှပြောလေရှိတယ်ဥပမာတပြက်စီးဆိုရင်တပြက်စီးလို့ပြောတယ်ကြက်ဆိုရင်ကြက်လို့ပြောတယ်အဲ့တော့သူတို့ဒီရက် conference အစမှာကြွေးကြော်တာနေတိုင်လိုက်တဲ့အခါကျတော့ဘယ်လိုထွက်လာလဲဆိုတော့ community party ဒို party ပစ္စည်းမဲ့ party ဒို party ဆိုထွက်လာအဲ့ဒီမှာလည်းအဲ့ဒီ conference ကြီးဆက်လို့လို့ကိုမရတော့မနဲ့အတင်းလိုက်ပိတ်ရတဲ့အခြေအနေမျိုးရောက်တယ်ဒါကအတန်အဆင့်ပေါ့နော်ကျွန်တော်တို့ဟို phonology level ပေါ့အတန်အဆင့်မှာကိုပဲအဲ့လိုမျိုးဖြစ်တယ်ဟောဟာတာအဆင့်ရောက်သွားပြန်တော့လေဒီလိုပဲတဏျာနဲ့တဏျာဒေသစကားချင်းကမတူတဲ့အခါမှာဥပမာဖြင့်ဆိုလို့ရှိရင်သခိုင်းပြည်နယ်မှာတက်ကနေပြီးတော့မှဟိုရွာထဲမှာဝင်ပြီးသဘုံရှိလားလို့မေးတဲ့အခါမှာဟာရှိတယ်ရှိတယ်ဆိုတော့အကောင်တော့အလန်တကြားနဲ့နေရာယူတော့ဟာထုတ်ပေးလဲဆိုတော့ဆက်ပြာကိုထုတ်ပေးတယ်ဆက်ပြာဆိုတာသူတို့စီမှာသဘုံလို့ခေါ်တာဒီဝေါ်ဟာရာချင်းမတူတာကိုကပဲဒါနားလည်မှုလွဲစေတဲ့ကိစ္စတွေပေါ့အဲ့ဒီတဲ့ပို့ဆက်ပြီးတော့မှဒီလက်တွေသုံးချအထပေးတာ pragmatic အဆင့်ကိုရောက်လာတဲ့ခါမှာကျပို့ဆိုးသွားပါပြီအဲ့ဒီခါကျတော့စကားအသုံးလုံးအပြောဆိုရဲ့လေးတန်းလေးတွေညံ့နာအနေထားလေးတွေကနေပြီးမှဒီတစ်လုံးနဲ့ကိုပဲအထိပယ်မျိုးမျိုးပေါ်လို့ရတာတွေဖြစ်သွားတယ်ဥပမာဖြစ်ဆိုရင်ဟုတ်ပါတယ်ဆိုတဲ့ဥစ္စာတော့မှပဲဟာဟုတ်တာပေါ့ဆိုပြီးတော့မှအားရပါပြောလိုက်လို့ရှင်တစ်မျိုး
ဟုတ်တာဗောဟုတ်တာဗောဆိုရင်ဒါရည်တယ်လို့နဲ့ပြောတဲ့ခါကျတော့ပြောင်းမြန်အကျိုးတရားမှုကဖြစ်သွားတယ်ဒီလိုမျိုးဒီအတိဘယ်ကောက်ရတဲ့ခါမှာကိုကပြောတာသဘောယိုးနဲ့ပြောတော့ညာလည်းပဲလက်ခံတဲ့လူမှသူ့ရဲ့စိတ်ခံဘယ်လိုရှိတယ်လဲဆိုတာအဲ့ဒီပုံမှာမူတည်ပြီးတော့လည်း context လို့ခေါ်တဲ့အခြေအနေအကြောင်းအရာပုံမှာမူတည်ပြီးတဲ့ခါကျတော့မှအမျိုးမျိုးပြောင်းလဲနိုင်တဲ့အတိဘယ်တွေလေ့လာတဲ့ခါကျပိုးကျပြန့်ပြီးတော့မှပိုးရှုပ်ထွေးကြပါတယ်အဲ့ဒီအရာနဲ့အတူပဲလူဖွဲ့စည်းတဲ့မှာလည်းပဲနားလည်မှုတွေတိုးပွားလာနိုင်တယ်လို့နားမလည်မှုတွေနဲ့အထင်မြင်လွဲမှားမှုတွေနဲ့တန်တရားကြီးလည်းဖြစ်လာတတ်ကြပါတယ်။နောက်ဘာသာစကားဟာလူဖွဲ့စည်းရဲ့ကောင်းကျိုးကိုလည်းပေးစေနိုင်တယ်၊ဆိုးကျိုးကိုလည်းပေးစေနိုင်တယ်။ဒါရီယာဘယ်လိုမျိုးများဟိုဘာသာစကားအနေနဲ့လူဖွဲ့စည်းကိုဘယ်လောက်ထိတက်ရောက်နိုင်တယ်လဲဆိုတဲ့အကျယ်တွင်းကိုတော့ကျွန်တော်တို့ရဲ့ဆရာကြီးဖြစ်တဲ့ဆရာမောင်ခင်မင်းဒနုပြူဆရာပမောက္ခဆရာဥခင်အေးရနေပြီးတော့မှအကျယ်တွင်းရှင်းလင်းပြီးတော့မှတင်ပြသွားမှာဖြစ်ပါတယ်။ဆရာကြီးအနေနဲ့မြမစာနယ်ပယ်မှာနေလူလားလို့ထင်ရှားတဲ့ဒါကျွန်တော်တို့ပညာရှိတဆူဖြစ်ပါတယ်သူရဲ့အသက်ရွယ်အချိန်ခါရအနာယူတဲ့နေပေမဲ့လည်းမြန်မာစာမြန်မာဘာသာစကားတိုးတက်ရာတိုးတက်ကြောင်းကြီးပွားအကြီးပွားကြောင်းတွေခုချိန်အထိအနားမနေနိုင်မင်းနဲ့ဆက်ပြီးတော့မှသူရဲ့ပညာတွေကိုလက်ဆင့်ကမ်းပြီးတော့မှပေးနေတဲ့ပုံစံကြီးလည်းဖြစ်ပါတယ်ကျွန်တော်တို့ဒီနေ့တော့ဆရာကြီးမောင်ခင်မင်းဒနုပြူရဲ့လူဖွဲ့စည်းမှာဘာသာစကားရဲ့ခန့်ကန်တာနဲ့ပတ်သက်ပြီးတော့မှဟောပြောဟောချားချက်တွေကိုကျွန်တော်တို့နားဆင်ရင်းနဲ့ပညာယူလိုက်ကြပါစို့လားခင်ဗျာကျေးဇူးတင်ပါတယ်ဆရာလူလူဘာသာစကားနဲ့အကြောင်းဘာသာစကားအကြောင်းနဲ့ပတ်သက်ပြီးတော့စိတ်ဝင်စားစရာအစရာနေရန်သွယ်ပေးသွားတာစိတ်ဝင်စားစရာလည်းကောင်းပါတယ်ကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့ကတော့သူဒီမှာပြထားတဲ့အတိုင်းလူဖွဲ့စည်းတွင်ဘာသာစကားရဲ့ခန်းကဏ္ဍဆိုတဲ့ကောင်းစဉ်လေးနဲ့ဒီနေ့ဆွေးနွေးမှုဖြစ်ပါတယ်အဲ့ဒါဒီကောင်းစဉ်ကိုဆွေးနွေးမယ်ဆိုတော့ကကျွန်တော်တို့မိတ်ဆွေသူကွယ်လွန်သွားပြီဖြစ်တဲ့ဆရာတက္ကသိုလ်မင်းမော်ရဲ့ကြပြားလေးတစ်ခုကိုသွားသတိရသူကအဲ့ဒီကြပြားမှာဗာရေးလဲဆိုတော့ဒီထဲမှာပြန်တဲ့ငှက်ပဲဖြစ်ဖြစ်ရေထဲနေတဲ့ငါးပဲဖြစ်ဖြစ်ကုန်းအောင်နေတဲ့သားရဲ့တိရစ္ဆာန်ပဲဖြစ်ဖြစ်သူတို့မှာပါတဲ့ရှာဟာအရသာခံမှုအသုံးကျတယ်သူတို့ရှာအရသာခံမှုတာဝန်ရှိသို့တော့ကျွန်တော်တို့လူတွေမှာရှိတဲ့ရှာကတော့အစားအစာကိုအရသာခံမှုအပြင်ပြည်တန်တရတန်တွေကိုဆက်ဆက်ပြီးတော့စကားပြောဖို့လည်းတာဝန်ရှိတယ်အဲ့တော့ကျွန်တော်တို့လူတယောက်ရဲ့ရှာဟာစကားပြောဖို့တာဝန်မယူဘူးဆိုရင်တော့အဲ့ဒီလူကိုဘာသာဗီရဗာမောကအလူစည်းရင်းနဲ့ကနေပယ်ထုတ်လိုက်ဖို့ပဲရှိတယ်လို့သူကပြားလေးတို့တပုတ်ရေးမှုပါတယ်ဘာသာဗီရပညာရှင်တွေကပြောပါတယ်ဘာသာစကားဆိုတာဘာနဲ့တူလဲဆိုတော့ကျွန်တော်နေတိုင်းအသက်ရှူနေတဲ့လေနဲ့တူတယ်ဒါတဲ့ပို့ပြီးတော့ကြည်ကြည်ပြင်းပြပြောရင်တော့ဘာသာစကားဆိုတာဟာကျောင်းမှာသင်နေတဲ့ four skills ပေါ့ဘာသာစကားလို့ပြောရင်ပြောတာပါတယ်နားထောင်တာပါတယ်ရေးတာပါတယ်ဖတ်တာပါတယ်ဒီလေးခုတခုမဟုတ်တခုကျွန်တော်တို့တသက်လုံးလုံးနေရတာအဲ့လိုတသက်လုံးလုံးနေတဲ့အတွက်ခုနဆရာတက်ဆုံးမင်းမော်ရဲ့စကားနဲ့ဆက်စဉ်းစားကြည့်ရင်ကျွန်တော်တို့ကစားတဲ့အချိန်နဲ့စကားပြောတဲ့အချိန်ကအများကြီးပိုပါတယ်တစ်ချိန်လုံးစားမနေပါဘူးသူကတစ်ချိန်လုံးကျွန်တော်တို့စကားပြောစာရေးနေတယ်စာဖတ်နေတယ်အဲ့တော့ဘာသာစကားဆိုတာဟာပညာရှင်တွေကပြောကြတယ်အသုံးပြုကလွယ်သလောက်ထိရောက်ထက်မြက်တဲ့လူသုံးဆောင်ဖြစ်တယ်ဆက်သွယ်ရေးပစ္စည်းဖြစ်တယ်အသုံးပြုကလွယ်တယ်ဆိုတာဘာပြောတာလဲဆိုတော့ဘာသာစကားသုံးမှုကျွန်တော်တို့ဘလူပစ္စည်းမှငားစရာမလိုကိုနှာခေါင်းထဲရှိဦးသွင်းလိုက်တဲ့လေကအကိုအဆုတ်ထဲဝင်အဆုတ်ထဲကလေပြန်ထွက်ပါဇာထဲကပြန်ထုတ်အဲ့ဒီအဆုတ်ထဲကထွက်တဲ့လေကပါဇာထဲမှာရှိတဲ့သကတံဖြစ်တဲ့ပါရီရှာရီအာကောင်ကြော်ရီအာကောင်ပါရီနှကန်းနေနေထိပြီးတော့ဇဂတံဖြစ်ပြီဒါနဲ့ကျွန်တော်တို့ပြောကြတာအဲ့တော့ဘလူပစ္စည်းမှရှာစရာမလိုဘဲနဲ့ကိုယ်ပစ္စည်းနဲ့ကိုယ်အလွယ်တကူအသုံးပြုနိုင်နေဆက်သွယ်ရေးပစ္စည်းဖြစ်တဲ့အတွက်ဘာသာစကားအသုံးပြုရအမြဲတမ်းလွယ်တယ်အသုံးပြုရလွယ်တယ်လို့ပဲအမြဲတမ်းလည်းအသုံးကျပြပါတယ်ဒီမှာကျွန်တော်ပြထားတဲ့အတိုင်းပါပဲခုနပြောတာနားထောင်တာရေးတာဖတ်တာကိစ္စတွေစဉ်းစားရင်အနည်းဆုံးအေရှင်မတရားဈေးသွားပြီးတော့ပြန်ပြီးဈေးစင်းမှတ်တဲ့ကိစ္စမျိုးကဆက်လို့နောက်ဆုံးဂန္ဓဝင်ကျမ်းကြီးတွေပြုစုတဲ့အထိဂန္ဓဝင်စာပေတွေပြုစုတဲ့အထိဘာသာစကားကိုကျွန်တော်တို့သုံးပြရဖတ်တဲ့နေရာမှာရောကလေးတွေရုပ်ရကတွန်းဖတ်တဲ့အဆင့်ကနေပြီးတော့နောက်ဆုံးကျမ်းကြီးကျမ်းငယ်တွေဖတ်တဲ့အထိဘာသာစကားကိုသုံးပြရနေ့တိုင်းလူတယောက်နဲ့တယောက်ဆက်ဆံနေနေမှာအဆင်ပြေတယ်မပြေဘူးအငင်းပွားစရာရှိတယ်ဒီလိုကိစ္စမျိုးတွေရစားပြီးနောက်ဆုံးတနေငံနဲ့တနေငံစိတ်ဖြစ်လို့စည်ပြင်းရေးစာရုံချုပ်ရတဲ့အထိလည်းကျွန်တော်တို့ဘာသာစကားသုံးနေရတာပါစဉ်းစားကြည့်ရင်ကျွန်တော်တို့လူတိုင်းလူတိုင်းက24နာရီမှာ24နာရီလုံးလုံးစကားပြောတယ်လို့ထင်ပါတယ်
မနေ့မူလီအိယာထားစားပြီးစကားပြောလိုက်တာအိယာဝင်တဲ့အထိစကားပြောတယ်အိပြောသွားတယ်မပြီးသေးဘူးအိမ်မဲထဲမှာဆက်စကားပြောတာပါပဲနူးလာတဲ့အထိဆိုတော့ဒါဆိုရင်ဘာသာစကားရဲ့အခန်းကဏ္ဍဘလောက်အရေးပါတယ်ဆိုတာကျွန်တော်တို့စဉ်းစားလို့ရပါတယ်ဒီလိုဆိုရင်ဒီဘာသာစကားဟာအသုံးနဲ့ပြည့်ပြန့်နေထိရောက်တယ်ထည့်မြက်တယ်ဘာသာစကားနဲ့ဖြစ်ခဲ့တဲ့ကိစ္စတွေဖြစ်နေတဲ့ကိစ္စတွေဖြစ်နိုင်တဲ့ကိစ္စတွေမဖြစ်နိုင်တဲ့ကိစ္စတွေမဖြစ်သေးတဲ့ကိစ္စတွေတကယ်မှမရှိတဲ့ကိစ္စတွေမျက်မြင်ကိစ္စတွေမျက်ွယ်ကိစ္စတွေအဲ့ဒီအကြောင်းအရာတွေကိုအလွန်သိသိမွေ့မွေ့ထိထိရောက်ရောက်နေဘာသာစကားအသုံးပြုပြီးတော့ကျွန်တော်သက်ွယ်ပြောဆိုနိုင်ပါတယ်တခြားသက်ွယ်ရေးပစ္စည်းတွေနဲ့ရှင်ကြည့်ရင်ဘာသာစကားရဲ့အသုံးဝင်ပုံကိုထင်ရှားပါဘာသာစကားမသုံးရင်တခြားနည်းတွေနဲ့ကျွန်တော်ဆက်ွယ်လို့ရပါတယ်ဒီတုန်းကဇတ်တော်တွေလည်းပါသလိုဘုဘက်တောင်နဲ့ဒီဘက်တောင်နဲ့မီးခိုးနဲ့ပြပြီးဆက်ွယ်တယ်မီးနဲ့ပြပြီးဆက်ွယ်တယ်အာဖရိကတဲ့ကလူရိုင်းတွေဘုံတီးပြီးတော့ဆက်ွယ်တယ်ကျွန်တော်တို့မောဒရာဇတ်တော်တွေပါတယ်မောဒရာနဲ့မရလက်သီးဆုပ်ပြတယ်လက်ဝါးပြန့်ပြတနည်းမို့တနည်းဆက်သွယ်လို့ရတယ်သို့တော့အဲ့လိုဆက်သွယ်နည်းတွေနဲ့ဆက်သွယ်တာဟာဘာသာစကားနဲ့ဆက်သွယ်ရတာလည်းမလွယ်ပါဘူးသူများပစ္စည်းငါပစ္စည်းတွေလိုက်ရှာဘာသာစကားနဲ့ဆက်သွယ်ရဲဆိုတာကတော့ခုနလူအကန့်အသတ်မရှိကျွန်တော်တို့လွယ်လွယ်ကူကူကိုယ်ပစ္စည်းထဲကစကားတန်ကိုထုတ်ပြီးတော့ဟောဘာဘာပြောဆိုဆက်သွယ်ပြီးတော့အဲ့လိုဆက်သွယ်တဲ့နေရာမှာလည်းအသုံးလေးကျေပြန့်နေတိလဲတိရောက်တယ်ကျွန်တော်တို့စိတ်ထဲကအင်မတန်တိမ်မွေ့တဲ့ခံစားမှုစိတ်လှုပ်ရှားမှုလေးတွေအစဘာသာစကားနဲ့တိတိကျကျပေါ်ပြနေတယ်။အဲ့လိုစိတ်လှုပ်ရှားမှုကိုကျွန်တော်လက်ခံခြင်းနဲ့ပြောဖို့ဆိုတာစဉ်းစားကြည့်ရင်တော်တော်ခက်ပါတယ်။ကျွန်တော်ကောင်းနေဝင်လာတဲ့ဟိုဗလာတိယပြူတဲကကိန်းကြီးမလေးကလွမ်းနေ။လွတ်ပြင်းခေါချိုးမွှေညိုးသည်လွမ်းမျိုးတစ်ထောင်ပြည့်ခဲ့ပြီ။ယင်းနဲ့ကသိခံစားတယ်လွမ်းမျိုးတစ်ထောင်ပြည့်။လွမ်းမျိုးတစ်ထောင်ပြည့်တာကျွန်တော်လက်နဲ့ကြည့်နေဘယ်လိုပြရအောင်။ကျွန်တော်မပြရတတ်ဘူး။သို့သောဘာသာစကားနဲ့လွမ်းမျိုးတစ်ထောင်ပြည့်ပြီလို့ပြောလိုက်တဲ့အခါမှာဒက်ခနဲ့တခါလေးပြောကျင်တဲ့သဘောကအင်မတန်ထေရှားလာပါဒါတခြားဆက်သွယ်ရေးပစ္စည်းတွေနဲ့ရှင်ကြည့်ရင်ဘာသာစကားရဲ့အရေးပါမှုကျွန်တော်တို့အမှုမဲ့အမှတ်မဲ့နေတဲ့ဘာသာစကားရဲ့အရေးပါမှုကိုသတိပြုမိစေရပါမယ်အဲ့တော့ဘာသာစကားတွေရဲ့သင်္ကေတလက္ခဏာအကြောင်းကျွန်တော်နည်းနည်းပါးပါးတင်ပြခြင်းပါတယ်ပညာရှင်တွေရဲ့လိုရကနေ့ကမ္ဘာပေါ်မှာဘာသာစကားပေါင်း6000နဲ့မနည်းရှိတယ်လို့ပြောကြတယ်တစ်ချိန်တုန်းကတော့4000ကျော်ရှိတယ်5000ကျော်ရှိတယ်ပြောတယ်အခု2030ပြည့်နှစ်လောက်ကထုတ်တဲ့ဘာသာဝိရဇာဥဒ္ဓုထဲမှာကျွန်တော်ကြည့်တာကြည့်မိတာကတော့ခဏဘာသာစကားပေါင်း6000နဲ့မနည်းရှိတယ်။ခုနဆရာဦးကိုလည်းပြောတဲ့ဒေသစကားဆိုတဲ့ဒေသကွဲတဲ့ကျွန်တော်တို့မြန်မာပြည်မှာရှိတဲ့ရခိုင်တဝဲတောင်ရုံအင်းသားစတဲ့ဒေသတွေပါထည့်တွေ့ရင်ကမ္ဘာပေါ်မှာရှိတဲ့ဘာသာစကားတွေက9000နဲ့မနည်းဘူးလို့ပညာရှင်တွေခန့်မှန်းကြ။အဲ့လောက်များပြီမင်းအဲ့ဒီဘာသာစကားတွေမှာတူညီတဲ့လက္ခဏာတွေရှိတယ်။ Universal ဖြစ်တဲ့လက္ခဏာတွေရှိ။အဲ့ဒီဘာသာစကားတွေအတိုင်းကိုကျွန်တော်တို့အတန်ထွက်ပြီးပြောရတယ်ဒါတူတယ်ဘာသာစကားတိုင်းကိုဝကြဖွဲ့ပြီးပြောရတယ်။ဒါလည်းတူတယ်။ဝကြမဖွဲ့ရင်ဘာသာစကားအတိပဲရှိ။နောက်ဘာသာစကားတွေမှာကျွန်တော်တက်ရှိတက်မြက်တွေဖော်တဲ့စကားလုံးတွေရှိတယ်။ဝါဟာရတွေရှိတယ်။လှုပ်ရှားမှုဖော်ပြတဲ့ဝါဟာရတွေရှိတယ်။အယောင်ပြတဲ့ဝါဟာရတွေရှိတယ်။အဲစိတ်မျိုးတော်ပုံပြတာဝါဟာရတွေရှိတယ်။တနေ့3လေးငင်းငင်းပြတဲ့ဝါဟာရတွေရှိတယ်။ဒါတွေကဘာသာစကားတိုင်းမှာတူတဲ့လက္ခဏာတွေ။အဲ့လိုတူတဲ့လက္ခဏာတွေရှိသလိုဘာသာစကားတိုင်းမှာတစ်ခုနဲ့တစ်ခုမတူတဲ့ကွဲပြားချမ်းသာတဲ့လက္ခဏာတွေလည်းရှိတာပါ။ခုနပြောတဲ့ဘာသာစကား9000ကျော်ဟာတစ်ခုနဲ့တစ်ခုထပ်တူထပ်မြမတူတဲ့ကွဲပြားချမ်းသာတဲ့လက္ခဏာတွေရှိတယ်။ဒါတွေမတူဘူးလေ။ကျွန်တော်တို့လူပဇက်ကနေဇတ်တဲ့အင်္ဂါရက်တွေနဲ့ဇဂတန်ဖြစ်တဲ့အင်္ဂါရက်တွေနဲ့ဒီအစုတ်တဲ့အထွက်တဲ့လေနဲ့ထုတ်လိုက်လို့ရှိရင်အတန်မျိုးစုံဖက်နိုင်တယ်။သို့သောဘာသာစကားတစ်ခုမှာသုံးတဲ့အတန်အရေးအတွက်ကတရားမကျော်ပါဘူးဘာသာစကားတိုင်းမှာ။အဲ့ဒီသုံးတဲ့အခါမှာလေသူ့ဟာသူ့ရှာသူ့ရေမြေဒေသလိုက်ပြီးတော့သုံးတဲ့အတန်ချင်းမတူဘူး။ဘာသာစကားတူမှာရှိနေတဲ့တရားဘာသာစကားတူမှာရှိခြင်းမှာရှိတယ်။ဒါအလုံးအသိပါ။အနည်းကဆုံးပြရင်ကျွန်တော်တို့ဗမာစကားထဲမှာနှာခမ်းနဲ့သွားနဲ့ထိပြီးပြတဲ့ far var မရှိပါ။ဒါအင်္ဂလိပ်စကားတင်မှာကျွန်တော်တို့ far တို့ var တို့ရ။ကျွန်တော်တို့သုံးတဲ့အသံနှာခမ်းနှစ်ခုစုတဲ့ far var အဲ far var မရှိဘူးဆိုတာဟုတ်မှာဟုတ်ရဲ့လားတော့ကျွန်တော်စဉ်းစားမိတယ်။တခါကလေးမလေးတောင်နဲ့တွေ့တော့ तू ကမတွေ့တာကြာလို့ကျွန်တော်ကိုပြောတယ်။သမီးရဲ့ fee နေကောင်းပါတယ်တဲ့။အ fee တဲ့သမီးအဖေနေကောင်းပါလေဆိုတာအဖေမဟုတ်ပါလားသူပြောတာအဖေဖြစ်နေပါလားဒါဘာသာစကားချင်းဆက်ဆက်လို့ဝင်လာတာဒါမျိုးတော့ရှိတာပေါ့နော်ကျွန်တော်တို့မှာသုံးတဲ့တတချို့တိုင်းသားဘာသာဟိုဒေသစကားတွေမှာမရှိဘူးဥမာကျွန်တော်သိသလောက်အင်းသားဘာစကားတော့တမရှိဘူးသွားမယ်ဆိုရင်သွားမယ်ဈေးကိုသွားမယ်ဆေးကိုသွားမယ်ဂျပန်မှာတမရှိဘူး Thank you ဆိုရင် Thank you လို့ပြောတာပေါ့နောက်တရရီအိုရိုဦးရိုဆိုတဲ့တရရီကိုကျွန်တော်တို့လူနှကမ်းမပြနဲ့နှကမ်းမစုပဲနှကမ်းပြပြီးတော့အေးဆိုတဲ့တရရီရှမ်းတို့ကရတို့မှာရှိဂျပန်မှာလည်းရှိကျွန်တော်ဂျပန်မှာသွားပြီးတော့အဲ့ဗမာမုခလို့တော့သူတို့ဗမာစကားသင်ရင်လည်းမီးတယ်မ
မင်းတို့အဲ့ဒါသိသလားဆိုတော့သူတို့ကပြန်ပြတယ်မသိပါပဲတဲ့ဟာဒုက္ခပါပဲနှကိုင်းပြန်မသိပါပဲဆိုတော့ဘာတော့အဲသူတို့ဂျပန်တရဝင်နေတာအဲအဲ့လိုနှကိုင်းမပြန်နဲ့နှကိုင်းပြန်စုမသိပါဘူးလို့ပြောဆိုတော့တရံတန်ဒီမှာလည်းဒီလိုပြောပြချမ်းသာတာတွေရှိတာပေါ့အဲ့တော့အကျမ်းကြီးပြောရင်ဘာသာစကားအသီးသီးမှာဘာသာစကားတူမှာသုံးတဲ့အတန်ဒီတခြားဘာသာစကားတူမှာသုံးခြင်းမှာသုံးမယ်ရှိခြင်းမှာလည်းရှိစကလုံးဝါတာတွေလည်းဒီလိုပေါ့ကျွန်တော်ကခွေးတို့လူတို့ကြောင်တို့ကြားတို့ပြောတယ်နောက်ကဘာသာမှမပါအင်္ဂလိပ်စကားကြတော့ dog ဟုတ်လား come အဆုံးပြေးတန်တွေပါတယ်ကျွန်တော်ဗမာစကားမှာဂဏိကိဗမာစကားမှာအဆုံးပြေးတန်မပြဘူးမပါမင်းကငါရိုက်လိုက်မယ်လို့ပြောတာမင်းကငါရိုက်လိုက်မယ်လို့မပြောပါဘူးနော်ဒီဥစ္စာကိုဖြတ်ပြစ်လိုက်ပါလို့မပြောပါဘူးအဆုံးပြေးတန်ကျွန်တော် final conclusion နဲ့မထွက်တော့အဲကျွန်တော်မြန်မာဘာသာစကားမှာပါတဲ့စကားတန်တွေဖွဲ့တာအဆုံးပြေးတန်မပါဘူးသူတို့မှပါတယ်နောက်တစ်ဆင့်စကလုံးဖွဲ့တဲ့အခါလဲဒီတိုင်းကျွန်တော်တို့ဖွဲ့တဲ့စကလုံးဖွဲ့ပုံနဲ့သူတို့ဖွဲ့တဲ့စကလုံးဖွဲ့ပုံနဲ့အသေးစိတ်ပြောရင်တော့အများကြီးပါဝဲကြလဲဒီတိုင်းပါပဲဝဲကြဆိုတာကဘာသာစကားတိုင်းမှာအချက်အချာတယောက်နဲ့တယောက်ဝဲကြဖွဲ့ပြီးဆက်သွယ်ရတာစကလုံးအနေနဲ့ရှောက်ပြောလို့မရတဲ့ဝဲကြဆိုတာဘာသာစကားမှာအခြေခံဆက်သွယ်မှုပစ္စည်းပါ Sentence is a basic unit of communication လို့ပြောပါကျွန်တော်မနေ့ကတုန်းကလက်ရန်စေးရှိမှလို့ပြောပြီးရထားရင်အဓိပ္ပာယ်မပေါ်ဘူးဝဲကြမဆုံးဘူးကျွန်တော်မနေ့ကလဲရန်စေးရှိမှာတငယ်ချင်းတယောက်နဲ့တွေ့တယ်။ဒါအောင်လဲရွှေတုတ်ောက်ရတယ်ပြောမှာဝဲကြဆုံး။အနည်းဆုံးဝဲကြတစ်ခုဆုံးအောင်တော့ပြောမှာရေးမှာနားလဲတာဆိုတော့ဝဲကြဟာအခြေခံဆက်သွယ်မှုပစ္စည်း။အဲ့ဒီဝဲကြဖွဲ့ပုံတွေဘာသာစကားတစ်ခုနဲ့တစ်ခုမတူဘူး။ကျွန်တော်တို့မြန်မာစကားကိုဘာသာဗိရပညာရှင်တွေက SOV language လို့ခေါ်တယ်။ Subject Object Verb ကရိယာနောက်ဆုံးမှာနေ။အင်္ဂလိပ်စကားတော့ SVO language ကရိယာအလယ်မှာနေတယ်။အတခြားဘာသာစကားတွေလည်းကရိယာရှေ့ဆုံးရှိတဲ့ဘာသာစကားတွေလည်းရှိတာ။ဒါပါတော့ဝဲကြဖွဲ့ပုံလည်းမတူဘူး။ခုနကပြောတဲ့အနေအထိပဲဟိုစကားအသုံးလုံးလည်းမတူဘူးဥမာနန်စားစနစ်အင်္ဂလိပ်မှာ I A U ရဲ့နှစ်ခုပဲရောသူနာသူအသက်အရွယ်ရမဘာမှမခွဲဘူးကျွန်တော်တို့မှာတော့ငါကျွန်တော်တို့လူမှုအခြေအနေကျွန်တော်တို့ဘာသာစကားရဲ့အနေထားအရအသက်အရွယ်ရရမအရကျွန်တော်ကျမရှင်ခမရနေငါစသဖြင့်꿰တယ်တခြားတခြားသောဒီလို꿰ရတာတွေရှိပါပါပဲအပြညာဝဟာရမတူဘူးကိုယ်စိတ်ထဲမှာထင်တဲ့အတိုင်း arbitrary ပေါ့တတ်မှတ်ထားတဲ့သဘောရှိတယ်အဲ့လိုပညာဝါရမတူတဲ့အတွက်ကြောင့်ဘာသာစကားတစ်ခုနဲ့တစ်ခုဒီလောကကိုရှုမြင်နေရှုမြင်ပုံချင်းလည်းမတူဘူးကျွန်တော်တို့နဲ့နှိစက်တဲ့ဗမာနဲ့အင်္ဂလိပ်ပဲကြည့်အင်္ဂလိပ်မှာသုံးတဲ့ brother ဆိုတဲ့စကားလုံးမျိုးခြုံမိတဲ့စကားလုံးကျွန်တော်တို့မှာတစ်လုံးလည်းမရှိကျွန်တော်တို့မှာပြောရင်အကူလားမောင်လားညီလားခွဲပြောသူတို့ brother ဆိုရင်ဒီသုံးခုလုံးခြုံမိခွဲပြောခြင်းသာဒါ elder brother တို့ big brother တို့ခွဲမှာဘူးကျွန်တော်တို့မှာအဲ့လိုညီရောအကူရောမောင်ရောခြုံမိတဲ့ဝါရမရှိဘူးသူတို့ကဒီဆွေမျိုးအတူတူပြောတဲ့လူတွေကိုတစုတည်းစုပြီးတော့ကြည့်တယ်ကျွန်တော်တို့ကတစ်ခုစီခွဲပြီးမှပြန်ဆက်တယ်ဒီလိုသဘောတွေပါသို့တော့အဲ့လိုကွမ်းရချမ်းသာမှုတွေရှိတဲ့အတွက်တူတာတွေနဲ့ရှိတော်လဲပဲကဘာပေါ်မှာထပ်တူထပ်မြတ်တူတယ်ဆိုတဲ့ဘာသာစကားနှစ်ခုမရှိနိုင်ပါဘူးလူသားအမှားရှိတယ်ဘာသာစကားအမှားမရှိဘူးထပ်တူထပ်မြတ်တူရင်လည်းဘာသာစကားနှစ်ခုလို့ပြောစရာအကြောင်းမရှိအဲ့တော့ဘာသာစကားတိုင်းမှာတခြားဘာသာစကားတွေနဲ့ကွဲပြားချမ်းသာတဲ့ပင်ကိုယ်ပင်မြင်လက္ခဏာတွေရှိတယ်လို့ပညာရှင်တွေပြောကြကွဲပြားဖို့အနေနဲ့အများနောက်တစ်ခုကဘာလဲဆိုတော့ဒီနေ့ကဘာဘဝမှာရှိတဲ့ဘာသာစကားတွေရဲ့အနေထားအရတချို့ဘာသာစကားတွေဆိုရင်တိမ်မြူပြောက်ွယ်တော့မယ်ပြောတဲ့လူ10ခန်းလောက်ပဲရှိတော့ endangered languages ကျွန်တော်မြန်မာနိုင်ငံမှာမြန်မာနိုင်ငံအလဲပိုင်းမှာထလိုင်ဆိုတဲ့ဘာသာစကားရှိခဲ့မှုတွေကျွန်တော်ဌာနကဆရာမတယောက်မဟာဝိဇ္ဇာကျမ်းပြုစုပြည်တဲ့လွန်ခဲ့တဲ့အနည်း20ကျော်30ကအခုအဲ့ဒီထလိုင်စကားမရှိတော့မြန်မာပြည်အလဲပိုင်းပြည်မနာတို့ဘာလို့နားမှာရှိတယ်လို့ပြောတယ်ဆရာကြီးတွေကပြောတယ်အရင်ကရဘိန်းဆိုတဲ့ဒေသစကားမြန်မာနိုင်ငံမှာရှိတယ်တဲ့မရှိဘူးအခုမရှိတော့2000တခုနှစ်လုံးကကျွန်တော်တို့ဌာနကဆရာတယောက်ကဖွန်ဘာသာစကားအေယာဝတီမြစ်ကြီးနားမှာရှိတယ်ဖွန်ဘာသာစကားကိုသူတည်တနာလုပ်အဲ့ဒီဘာသာစကားပြောတဲ့လူကဆရာကြီးဝေမောင်နေခေတုံးကလူ1000လောက်ရှိတယ်အခု10ခန်းတောင်မရှိတော့အခုဆိုပျောက်လောက်အဲ့တော့အဲ့ဒီလူလူနည်းစုရဲ့ပြောတဲ့ဘာသာစကားဖြစ်ဖြစ်အင်္ဂလိပ်ဘာသာစကားလို့လူတန်းချီပြီးတော့ပြောတဲ့ဘာသာစကားဖြစ်ဖြစ်အဲ့ဒီဘာသာစကားပြောတဲ့လူအဖွဲ့အစည်းအတွက်ကတော့လုံလောက်တဲ့ဆက်သွယ်ပစ္စည်းဖြစ်နေတာပါပဲ။မဖုံရိုးတဲ့အဖွဲ့အစည်းကလည်းသူ့ရှိတဲ့ဝဟာရအသုံးအနှုန်းနဲ့ပြောဆိုဆက်သွယ်ပြီးတော့လုံလောက်တဲ့ပစ္စည်းဖြစ်နေ။တိုးတက်ချင်တော့သူစကလုံးဘာသာစကားဖုံမျိုးအောင်လုပ်မှာ။စာထဲမှာကျွန်တော်တို့ဖတ်ဖူးတယ်။လိုင်ဗီးရီးယားမှာရှိတဲ့ဘက်ဆာဆိုတဲ့ဘာသာစကားမှာအယောင်ကိုဖော်ပြတဲ့ဝဟာရနှလုံးပဲရှိတယ်။အဖြူရယ်မေး။ကာလာဘလိုင်းပြင်နေလို့မဟုတ်ဘူး။သူ့လူအဖွဲ့အစည်းကအယောင်နှစ်အောင်သိရင်အလုပ်ဖြစ်ပြီ။ကျွန်တော်ညီမမအခြေခံအယောင်ခုနှစ်အောင်ရှိတယ်။ဆက်တရာအောင်ရှိတယ်စသဖြင့်။ဆိုတော့ငါကိုလူဖွဲ့စည်းနေကိုဘာသာစကားနဲ့အံဝင်ဝင်ကြအသုံးပြနေကြတယ်ဆိုတဲ့သဘောကိုပြောတာဘာသာစကားတစ်ခုကိုဘယ်လိုလေ့လာသလဲဆိုတော့အကျဉ်းချင်းပြောရင်ဘာသာစကားတစ်ခုကိုခွဲခြားစိတ်ပြကြည့်ရင်အမျိုးမျိုးခွဲလို့ရှိပါတယ်
ရှင်တော်ကတော့ဒီမှာခွဲပြထားတဲ့၃မျိုးဖွဲ့ပုံလေးသဘောကျဘာသာစကားဟာဘာသာစကားမှာအထယ်ကူဆိုတဲ့ substance ရှိတယ်ရုပ်သွင်ဆိုတဲ့ form ရှိတယ်အနက်အဓိပ္ပာယ်ဆိုတဲ့ meaning ရှိဒီ၃မျိုးနဲ့ကျွန်တော်တို့ဘာသာစကားဟာအစိတ်ပိုင်း၃မျိုးရှိတယ်လို့ပြောနေတယ်အထယ်ကူဆိုတာတော့အကောင့်ထဲဒရဝတ္ထုကိုခေါ်တာပါပဲဒရဝတ္ထုအကောင့်ထဲနဲ့မပြခင်တုန်းကဆိုရင်တော့ဘာသာစကားကကျွန်တော်စိတ်ထဲပဲရှိတာ effect ကျွန်တော်စိတ်ထဲမှာဗဇက်ကမထုတ်ဖို့တမယဘာသာစကားရှိတယ်အဲ့ဒီဘာသာစကားတွေ effect ဖြစ်တယ်ဒါကြောင့်ဗဇက်ကအတမ်းတဲ့နဲ့စိတ်နဲ့စကားစိတ်ထဲမှာစကားပြောလို့ရတယ်သို့တော့ကျွန်တော်တို့ကဘာသာစကားကိုစိတ်ထဲတွင်မထားဘဲနဲ့အထဲကူနှစ်ခုနဲ့ခေါ်ထုတ်နေရှိတယ်တစ်ခုကတော့ကျွန်တော်တို့ phonic substance ကိုအတန်ပေါ့ဇဂတန်နောက်တစ်ခုကတော့ graphic substance စာပေါ့အတန်နဲ့ခေါ်ထုတ်တဲ့အခါကျတော့ဇဂတန်နေဖြစ်တယ်ဒီအစုတ်ထဲအတွက်လာတဲ့လင်းနဲ့စကားပြောတယ် graphic ဆိုတဲ့စာရေးသားနဲ့ဖော်ပြတဲ့အခါကျတော့စလုံးနေဖြစ်တယ်ဒီပြင်ဟာလည်းရှိပါတယ်သိတော်သုံးမှုတွေမဟုတ်ဘူးဖုထဘယုံထိတွေ့နဲ့ဖော်ပြတဲ့ brain လိုအမျိုးရှိတာမျက်မမြင်စာအမြင်နဲ့လည်းမဟုတ်ဘူးအထည်အတွင်းနဲ့ဖော်ပြတဲ့စာမျိုးလည်းရှိတာထားပါတော့အဲ့တော့အဲ့ဒီလိုနီးနဲ့အထည်ကိုဒီကိုဖော်ပြဖော်ထုတ်အဲ့ဒီအတန်ဒီစာတွေရပြီဒါတွေကိုစနစ်တကျပုံစံတကျစနစ်တကျစီစဉ်ရအဲ့ဒီစီစဉ်တဲ့အပိုင်းကိုတော့ဇကလုံးတွေဖွဲ့တယ်ပုတ်တွေဖွဲ့တယ်ဝဲကြတွေဖွဲ့တယ်ဆိုတော့ဒါတရာကိစ္စဖြစ်ပါနောက်တစ်ဆင့်ကတော့အနေအဓိပ္ပာယ်ပါပဲဘာသာစကားရဲ့နောက်ဆုံးပန်းနဲ့ဒီအနေအဓိပ္ပာယ်လို့ထင်ပါတယ်ဘာသာစကားအနေအိပဲထုတ်ပြလိုက်ရင်အတန်ဒီပဲကြံတော့မယ်အနေအိပဲမရှိရင်ဒီဘာသာစကားကအသက်မဝင်ဘူးအဲ့တော့ဘာသာစကားမှာနောက်ဆုံးပန်းနိုင်ဖြစ်တဲ့အနေအိပဲကိုလိလာအဲ့တော့ဘာသာဗိဒပညာရှင်တွေကအတန်ကိုလိလာတဲ့အခါမှာလူတွေရဲ့ဒီဖက်ပေါ်လာတဲ့ဇဂတန်တွေဘယ်လိုထွက်လာတယ်လေလိုက်နေဘယ်လိုဖြတ်တယ်နားထောင်တဲ့လူတွေဘယ်လိုကြားတယ်ဆိုတော့အတန်ရဲ့သဘောကိုလိလာတဲ့သရဗိဒဆိုတဲ့ phonetics ဘာသာစကားတစ်ခုခုကိုတတ်မှတ်ပြီးတော့ဒါတော့မြန်မာဇဂတန်ဒါတော့အင်္ဂလိပ်ရဲ့ဗီးသံဒါတော့တရုတ်ရဲ့သရသံဆိုပြီးတော့ဘာသာစကားကိုတတ်မှတ်လိလာတဲ့ phonology ဆိုတဲ့ဝဏ္ဏဗေဒလို့ခေါ်တဲ့ phonology ဒါအတန်ကိုလိလာအဲ့ဒီကိစ္စကိုလိလာတာကတော့ကျွန်တော်တို့ graphology လို့ခေါ်တဲ့အရေးပုံတံဗေဒမြန်မာစာအရေးသားစနစ်မှာအလဲကောင်ကနေပြီးထားပြီးတော့တရတွေပဲလို့ယံပြီးတော့ဘယ်လိုသင်္ကေတတွေသုံးနေဆိုတာစနစ်တရားလိလာတာဒီလိုလိလာတာမျိုးလည်းရှိပါတယ်ဒါ graphology ပါနောက်တစ်ခုကျွန်တော်တင်ပြချင်တာဟုတ်ပြီကျွန်တော်တို့ဘာသာစကားသုံးနေဆိုတော့ဘာသာစကားမှာဘယ်လို function တွေရှိသလဲအသုံးတွေရှိသလဲအဋ္ဌဗေဒသဘောနဲ့ကြည့်အဲ့တော့တစ်ဖက်မှာပြောသူသို့မဟုတ်ရေးသူတစ်ဖက်မှာဖတ်သူသို့မဟုတ်နားသူရှိတယ်ပေါ့သူတို့နှစ်ယောက်ကဆက်သွယ်တယ်ဆက်သွယ်ရေးလမ်းကြောင်း channel ရှိတယ်အဲ့ဒီဆက်သွယ်ရေးလမ်းကြောင်းကနေပြီးတော့ဘာသာစကားနဲ့ message ပို့ပေးတယ်အကြောင်းအရာတစ်ခုကိုပြောတယ်အကြောင်းများအဖြစ်ဒီ၅ခုရှိဒီ၅ခုကိုအကြောင်းပြုတော့အဋ္ဌဗေဒပညာရှင်တွေကဘာသာစကားရဲ့အလုပ်ပေါ့ function or use ပေါ့တတ်မှတ်ထားတဲ့တတ်မှတ်ချက်ကလေးတွေစိတ်ဝင်စားစရာကောင်းမှာဒါကိုပြောရရင်ဥမာအသိပေးမှုတာဝန်လို့ခေါ်ပါတယ် informational function ပေါ့အကြောင်းအရာတစ်ခုခုကိုအသိပေးတယ်ကျွန်တော်ဒီမှာရေးထားတဲ့ရွှေရုံစီရိုသီ326ပြည်မြို့ရွှေရုံစီရိုဟာ326ပြည်မြို့နေအချက်အလက်ကိုအသိပေးလိုက်အချက်အလက်ပြောလိုက်တဲ့အခါမှာဒီအချက်အလက်ကဓမ္မဒိဋ္ဌံကြတယ်မှန်လားမှားလားလက်တွေ့စစ်ဆေးကြည့်လို့ရသို့တော့ဒါတွေမကဘူးပြောတဲ့လူရေးတဲ့လူကသူ့ခံစားမှုသူ့စိတ်ဝင်စားမှုကိုပေါ်ပြတယ်ပေါ်ပြမှု expressive function ပေါ့နော်ခုနဇေယျမှာပါတယ် expressive function ဒါလည်းသုံးပါရွှေရုံစီရိုကြီးဟာရွှေရုံရွှေဆိုင်ကြီးလူအင်မတန်တပ်ပဲပြီးကြီးညိုစရာကောင်းတယ်ဆိုတာပြောတဲ့လူကခံစားမှုပါလားလူငယ်တဲ့တခေတုန်းကတခြင်းတပုတ်ကြားဦးတယ်မြန်မာနိုင်ငံအကြောင်းပြောတာကဘာပေါ်မှာအလှဆုံးတိုင်းပြည်ကဘာပေါ်မှာနေခြင်းစရာအကောင်းဆုံးတို့တိုင်းပြည်ပြောတဲ့လူရဲ့ခံစားမှုတွေပါလားအဲ့တော့အဲ့လို function မျိုးနဲ့ပြောတဲ့အသုံးလုံးကြတော့ဓမ္မဒိဋ္ဌံမကြောက်ပုဂ္ဂလဒိဋ္ဌံဖြစ်တယ်သူချင်းတယောက်ချင်းရဲ့ခံစားမှုနောက်တစ်ခုကတော့ကျွန်တော်တို့ directive function ဆိုတဲ့ပြောသူကနာသူကိုအသိပေးတဲ့ function ပေါ့ပြောသူကနာသူကိုအသိပေးတယ်ဆိုတာကဟိုလမ်းညွန်တယ်ဆိုတာကလမ်းညွန်တဲ့တာဝန်ဆိုတာကအင်မတန်အသုံးကျပြန်ပါပညာရှင်တွေကပြောကြတယ်ဘာသာစကားဟာအနာဂတ်ကိုလွှမ်းမိုးချုပ်ကန်တဲ့ချုပ်ကန်နိုင်စွမ်းရှိလူတွေရဲ့အနာဂတ်ကိုလွှမ်းမိုးချုပ်ကန်နိုင်စွမ်းရှိလူဘွယ်စီကိုထိန်းချုပ်နိုင်စွမ်းရှိတယ်အဲ့လိုထိန်းချုပ်ဖို့အတွက်လမ်းညွန်တယ်လို့ပြောကြလလကူမှာပြန်ရင်လူတယောက်ကအခန်းအပြင်ဘက်ကိုထွက်လို့ဒီကနေထွက်သွားတဲ့လူကိုကျွန်တော်ကလမ်းပြီးတော့ဟဲ့တကယ်လာစမ်းမအောင်ကွာဒီလိုဆိုရင် तू ဆက်မသွားဘဲနဲ့ကျွန်တော်စီပြန်လာသူ့ direction ကိုကျွန်တော်စကားနဲ့လွှဲပေးလိုက်တာသူ့နေကိုရွယ်ချက်ကအပြင်မဲ့ထွက်ဖို့ဒါသူ့အနာကအဲ့ဒီအနာကကိုပြောပြီးတော့မင်းဒီလာခဲ့ဥပါဆိုသူ့အနာကပြောင်းသွားတာပါပဲဒါလွယ်လွယ်လေးပြောတာအဲ့ဒီသဘောအရဘာသာစကားမှာလမ်းညွန်မှုတာဝန်ဆိုတာကအပြော့ဆုံးတောင်းခံတဲ့စကားကနေပြီးတော့မြစ်တာရခန္ဓာနောက်ဆုံးအမိန်ပေးတာအထိအပြော့မှာမျိုးမျိုးရှိပါနော်ဝင်မရစေ
တော့ပင်ပြူပါအကြံပေးပါလေသတိပြူပါဒါတော့စဉ်းစားဖို့ပါပဲထွက်သွားမလားနဲ့ဟမ်တောင်းမှန်နဲ့မြေတရားခံနဲ့အကြံပေးတယ်သတိပေးတယ်လမ်းညွှန်တယ်အမိန့်ပေးတယ်ထားလို့မြန်မာဦးမြန်မာတို့ဆရာစော်ကြီးရဲ့ကြံပြလို့ဟုတ်လားတက်ကြွနိုးကြလာအောင်တုံ့ဆော်ပေးတဲ့အထိ directive function နဲ့လူတွေရဲ့အနာဂတ်ကိုလွှမ်းမိုးတယ်လူတွေရဲ့ပြုမှုတွေကိုလွှမ်းမိုးတယ်နောက်တစ်ခုကတော့လောကဝတ်အသုံးပေါ့လောကဝတ်အသုံးကတော့စကားတဲ့ကူအဲ့ဒီစကားကိုပြောဆိုနေတယ်ဆိုတဲ့ပြောဆိုမှုကဘူးရေးကြည့်တယ်တယောက်နဲ့တယောက်စကားပြောတဲ့အတွက်ကြောင့်ဆက်သွယ်လမ်းကြောင်းပွင့်တယောက်နဲ့တယောက်လမ်းမှာတွေ့တဲ့အခါမှာကျွန်တော်နှုတ်ဆက်ကြတယ်တပင်းစားပြီလားဘယ်သွားမလို့လဲဘယ်ရပြန်လာလဲနေကောင်းရဲ့လားဒါလောကတော်ဝင်ရပြောတာဒီထဲပါတဲ့စကားတွေသိအရင်ကြည့်တယောက်နဲ့တယောက်ပြောပြီးတော့တယောက်နဲ့တယောက်ဂိယုစိုက်တဲ့သဘောဘယ်ရပြန်လာလဲလို့မင်းကြီးပြောတဲ့လူကဘယ်ရပြန်လာတယ်လို့အသေးစိတ်ပြောကြမလို့ဟိုနားပဲဆိုတာပြောနေတယ်ဒီနေ့ပါနောက်ဆုံးအနေနဲ့အလှဖန်တီးမှုတာဝန် aesthetic function ပေါ့ကြပြားတွေအလင်ငါတွေနော်ကန်းလိုမွေပါစေရေလိုအေးပါစေလို့ပြောတဲ့စကားခုနပြောတဲ့လွမ်းမျိုးတစ်ထောင်ပြည့်ခဲ့ပြီလို့ပြောတဲ့စကားမျိုးစသည်ဖြင့်မကောင်းမှုဆောင်ကောင်းမှုဆောင်ဖြစ်အောင်စိတ်ကူထားဟုတ်လားစကားကိုနှစ်သက်ဖွယ်ဖြစ်အောင်သိမ့်မွေအောင်ချုံမွေအောင်ကြပြားတွေစကားပြေတွေမှာသုံးနေဒီ function နဲ့လည်းသုံးပါလေအဲ့တော့ဘာသာစကားရဲ့တာဝန်အရေးပါအဲဘာသာစကားနဲ့ပတ်သက်လို့ရေပုံရသဘောတရားလေးကျွန်တော်တို့ဖြန့်ပြီးရင်ကျွန်တော်တို့မြန်မာဘာသာစကားအကြောင်းလေးကျွန်တော်နည်းနည်းလေးပြောချင်ပါတယ်ကျွန်တော်မြန်မာဘာသာစကားဟာလွန်ခဲ့တဲ့19ရာစုလောက်တုန်းကဘာသာဗိရပညာရှင်တွေကကမ္ဘာပေါ်မှာရှိတဲ့ဘာသာစကားတွေတူရဆွေမျိုးဆက်ကြည့်ကြဆွေမျိုးဆက်ကြည့်တဲ့အခါကျတော့ကျွန်တော်မြန်မာဘာသာစကားဟာတိဘက်တရုတ်မျိုးရိုးကြီးကဆင်းသက်တယ် Sino-Tibetan တိဘက်ကတရုတ်ပြည်ရဲ့ဒီအတွင်းရှိတဲ့ဘာသာစကားတွေ Sino-Tibetan မျိုးရိုးအဲ့ဒီမှာမျိုးကွဲတွေအများကြီးရှိတယ်ကျွန်တော်တို့နဲ့ဆိုင်တာတိဘက်မြန်မာတိဘက်တို့ဘာမင်းပေါ့တိဘက်တို့မြန်မာလို့ခေါ်ရမှာမသိအဲ့ဒီဒီမဲ့မြန်မာမျိုးရိုးကနေဆင်းသက်လာတဲ့မြန်မာစကားအပါအဝင်တိုင်းရင်းသားဘာသာစကားတော်တော်များများသည်ကျွန်တော်တို့ရဲ့မျိုးရုံွယ်ရုဘာသာစကားတွေဖြစ်တယ်။ဟောတိဘက်တရုတ်အွယ်ကြီးကနေဆင်းသက်လာတဲ့အမျိုးအနွယ်စုတွေဇာဘုံဘုရားရှင်ရဲ့ဇရာကိုယူပြထားပါတယ်။တစ်ဖက်မှာတော့ပြူတွေချင်းကချင်းစားတဲ့အစုတွေပါတယ်။မြန်မာစကားကိုခွဲတဲ့အခါမှာရှေးဦးမြန်မာစကားဆိုတဲ့မရူတို့လစီတို့အစီတို့ပြောတယ်အတန်ခွဲမြန်မာစကားဖြစ်တဲ့ဒေသီယာစကားဖြစ်တဲ့ဓနုလိုတောင်ယုံအင်းသားသဘိန်ရောဆိုတဲ့စကားပါတယ်ကျွန်တော်အခုပြောနေတဲ့မြန်မာစကားပါတယ်ဒါတွေဟာတိဘက်တရုတ်အွယ်ကြီးကနေဆင်းသက်တဲ့ဘာသာစကားပါပဲနောက်တစ်ခုကတော့ကျွန်တော်မြန်မာနိုင်ငံရှိနေတဲ့တိုင်းရင်းသားတွေဖြစ်တဲ့မွန်တို့ပလောင်တို့လောကအစသည်ဖြစ်ပေါ့အဲ့ဒီဘာသာစကားဒီကတော့တိဘက်မြန်မာမှုပဲနဲ့ Austric မျိုးရိုးကြီးကနေဆင်းသက်ပြီးတော့ Austro-Asiatic ပေါ့မျိုးရိုးကနေဆင်းသက်တယ်ကျွန်တော်မြန်မာနိုင်ငံမှာရှိတဲ့ဘာသာစကားမျိုးရိုးတွေကိုစုံအောင်ပြတဲ့သဘောဖြစ်ပါတယ်။နောက်တစ်ခုကတော့ကျွန်တော်တို့မြန်မာဘာသာစကားကို typology အမျိုးအစားအရ classification လုပ်တဲ့အခါမှာဒီလိုပြောကြပါတယ်။မြန်မာစကားသည်အတန်တက်ကြပြောင်းနေတဲ့အတွက်ကြောင့်တက်ကြတဲ့ဘာသာစကားလို့ခေါ်တဲ့ tone language ဖြစ်တယ်။သူငယ်ရန်တွေကကျွန်တော်တို့သင်ရတဲ့ကကကပပပကြည်ကြည်ကြီးဟာတစ်လုံးစီပြောင်းလိုက်တာနဲ့စကားလုံးအထိပ်ပဲပြောင်းနေပါရာရဲ့ပါရာရဲ့ပါရာရဲ့မတူဘူး။ကြည်ရာရဲ့ကြည်ရာရဲ့ကြည်ရာရဲ့မတူဘူး။အရှိတောင်အရှာဘာသာစကားတွေတရုတ်စကားစသဖြင့်အဲ့ဒီစကားတွေက tone language ပါပဲ။3ခုရှိတယ်4ခုရှိတယ်5ခုရှိတယ်9ခု10ခုရှိတယ်ဒီတွေသရတွေတူတယ်တက်ကြဆန်လေးပြောင်းတာနဲ့ပြောင်းမှာဘာသာစကားလေးနေလို့မဟုတ်ဘူးလားဆိုတော့မဟုတ်ပါဘူးအများသိတဲ့အတိုင်းအင်္ဂလိပ်ဘာသာစကားကတုံးလင်းငွေမှာမဟုတ်ဘူးတုံးတယ်လို့ပဲပြောင်းပြောင်းအိမ့်တယ်မပြောင်းဘူးကိုဆိုတဲ့စကားကိုကြိုက်တယ်လို့ပြောကိုကိုကိုပွားတယ်ဆိုတဲ့အိမ့်တွေကနေဘာမှမပြောင်းဘူးကိုပဲပွားတာကျွန်တော်ဗမာစကားကိုကြည်တာကနေကြည်တယ်လို့လုပ်လိုက်ရင်ကြည်တယ်လို့လုပ်လိုက်ရင်ပြောင်းသွားပါနောက်တစ်ခါမြန်မာဘာသာစကားသည်အတန်တန်စလုံးတလုံးကိုအတန်တန်စီရှိတဲ့လူအိမ်သွားလာနေပြူစားတဲ့ဝဏ္ဏတစ်ခုစီရှိတဲ့ကြောင့်ဧကဝဏ္ဏဘာသာစကားဖြစ်တယ်လို့အများစုပြောပါနှလုံးရှိတဲ့ဘာသာအတန်စကားတွေရှိပါတယ်ဥမာအာလူးတို့ကောင်းငင်တို့တနာတယ်တို့ကစားတယ်တို့ပညာရှင်တွေကပြောကြတယ်အဲ့လိုနှလုံးသွဲခွဲမရတဲ့စကားလုံးတွေရှိရင်တော့ကျွန်တော်တို့စကားဟုတ်မှာမတူဘူးသူများစီကကျွန်တော်ယူတာပြက်လိမ့်မယ်ဘယ်တော့မှယူတယ်မယူဘူးဆိုတော့သူတည်တနာလောက်ကြည့်စီမယ်အာလူးလားကောင်းငင်လားလေကားလားဂရီပါလားတလုံးချင်းမှုနောက်တစ်ခုကပူးတွဲဘာသာစကားကျွန်တော်မြန်မာစကားဟာပေါ်ကတ်တယ်လို့စကားလုံးတွေအများကြီးကူးတွဲနိုင်ကုံတယ်ကုံတယ်ကြီးကုံတယ်ကြီးများကုံတယ်ကြီးများအသင်းကုံတယ်ကြီးများအသင်းချုပ်မြန်မာနိုင်ငံကုံတယ်ကြီးများအသင်းချုပ်ကြိုက်တယ်လို့တွဲလို့ရတယ်မျိုးမျိုးတွဲလို့ရအဲနိုင်ငံမြန်မာနိုင်ငံမြန်မာနိုင်ငံတော်ပြည်ထောင်စုမြန်မာနိုင်ငံတော်ပြည်ထောင်စုသမရမြန်မာနိုင်ငံတော်အတွဲလိုက်ကြီးအရှည်ကြီးတွဲလို့ရတယ်အပူတွဲဘာသာစကားဖြစ်တယ်တတိပုဂ္ဂလဘာသာစကား isolating language ဆိုတာတော့ဟိုအင်္ဂလိပ်စကားလို့ main ကနေ main ပြောင်းတာလို့ tut ကနေ tit ပြောင်းတာလို့ကျွန်တော်စကားလုံးကရုပ်အသွင်မပြောင်းဘာလိမှာလို့ဘုဒ္ဓဗုဒ္ဓံဘာညာမဟုတ်ဘူးလူဆိုရင်လူပဲခွေးဆိုရင်ခွေးပဲဆရာဦးဒီတော့ဆရာသည်ဆရာကိုဆရာနိုင်ဆရာဤဆရာဖြစ်ဆရာနှင့်လို့ဆရာဆရာပဲရုပ်ကိုပြောင်းဘူးဒါမျိုးကိုတတိပုဂ္ဂလဘာသာစကားလို့ခေါ်တယ်နောက်ဆုံးအနေနဲ့ပြောချင်တာတော့မြန်မာစာအကြောင်းပါ
တော့မြန်မာစကားနဲ့မြန်မာစာတူလို့လားဆိုတော့မတူပါဘူးကျွန်တော်တို့အတန်ထက်ပြီးတော့ပြောတဲ့မြန်မာစကားဟာဟိုနှစ်ပေါင်းများစွာမြန်မာလူမျိုးတွေစပေါ်လောက်တည်းကပြောခဲ့တာဖြစ်နေပါတယ်မြန်မာစာကတော့ပေါ်လာတာသိမှကြသေးပါဘူးကျွန်တော်မြန်မာစာပဲလားဘေးအရအိန္ဒိယနိုင်ငံမှာသုံးတဲ့ဒီစီ900နဲ့အေရီ300အတွင်းသုံးတဲ့ဗရာမီစကရစ်ဗရာမီအက္ခရာနေအစင်းစင်ပွားပြီးဆင်းသက်ပြီးတော့အိန္ဒိယနိုင်ငံသားတွေခရစ်နှစ်အရစုအစပိုင်းလောက်မှာအရှေ့တောင်အာရှရောက်တဲ့အခါမှာအရှေ့တောင်အာရှနိုင်ငံတော်တော်များများမှာဗရာမီအက္ခရာအမွေခံထားကြမြန်မာထိုင်းကမ္ဘောဒီးယားစသည်ဖြစ်ပါအဲ့တော့ကျွန်တော်မြန်မာ၃နှစ်မြန်မာစာအရေးသားလဲဒီဗရာမီအက္ခရာနေလာတယ်လို့အရင်းမြစ်ကပြောနေအသေးစိတ်ပြောရင်တော့အများကြီးပါ၁၇ရာစုလောက်ကစပေါ်ထွန်းနေမြန်မာစာကနေ၂၁ရာစုမှာနှစ်ပေါင်း1000ခီးကိုကျော်ဖြတ်ပြီးတော့ဖြစ်နေပါပြီကျော်ဖြတ်နေပါအဲ့တော့ကျွန်တော်ဒီကုန်းချုပ်ပါတော့ခေါင်းစဉ်မှာစခဲ့တဲ့အချိန်လူအဖွဲ့အစည်းမှာလူအဖွဲ့အစည်းတိုင်းမှာသက်ဆိုင်ရာဘာသာစကားမရှိမဖြစ်အရေးပါတဲ့အသုံးဆောင်ဖြစ်တယ်လို့ကျွန်တော်တို့မြန်မာလူအဖွဲ့အစည်းမှာလေမြန်မာစကားဟာမရှိမဖြစ်အရေးပါတဲ့အသုံးဆောင်ဖြစ်အခိုင်မာရည်တည်နေပါတယ်အခုလိုဆရာကြီးမောင်ခင်မေတနုပြုရနေပြီးတော့မှလူဖွဲ့စည်းထဲမှာဘာသာစကားရဲ့ခန့်ကဏ္ဍနောက်ဆုံးမှာကျွန်တော်တို့မြန်မာလူဖွဲ့စည်းထဲမှာမြန်မာဘာသာစကားရဲ့အရေးပါပုံခန့်ကဏ္ဍကိုဟိုချိန်တိုတွင်းမှာရသလောက်တွင်းမှာနည်းနည်းဆန်းဆန်းတိတိယောက်ဟောပြောပို့ချပေးသွားတဲ့အတွက်ကျွန်တော်တို့အများကြီးပဲကျေးဇူးတင်ပါတယ်ကျွန်တော်အနေနဲ့လည်းနည်းနည်းလေးဖြည့်ဆွဲပြီးတော့မှဒီအမေဖြေခန္ဓာလေးမတိုင်ခင်မှာပေါ့လေဟိုသင်မြင်ယူဆချက်ကလေးကျွန်တော်နည်းနည်းလေးတင်ပြပါရစေပထမဆုံးဆရာကြီးရဲ့ဟောပြောပို့ချချက်တွေကိုကြားပြီးတဲ့ခါကျတော့ဘာသာစကားတွေရဲ့တန်ဖိုးပေါ့ကျွန်တော်တို့မြန်မာဘာသာစကားပါဝင်ဘာသာစကားတွေရဲ့တန်ဖိုးနဲ့အသုံးဝင်ပုံလူဖွဲ့စည်းတွေအသုံးဝင်ပုံလေးတွေကိုကျွန်တော်စဉ်းစားမိပါတယ်ဆရာကြီးပြောသွားသလိုပါပဲကျွန်တော်တို့ဘာသာစကားထဲမှာကျွန်တော်တို့ရဲ့အစ္ဆဒအတွင်ပြင်းနေရင်ကျေးမှုတွေတွေးခေါ်တွေစံနှုန်းတွေတန်ဖိုးတွေအများကြီးပါဝင်နေပါတယ်ကျွန်တော်တို့ရဲ့မြန်မာဘာသာစကားဟာကျွန်တော်တို့ရဲ့မျိုးသားရေးလက္ခဏာတစ်ရပ်ဖြစ်နေပါတယ်။အဲ့တော့ဒီအမျိုးသားရေးလက္ခဏာတစ်ရပ်ဆိုတာကျွန်တော်တို့ကတာမန်အားဖြင့်ကြတော့တန်ဖိုးရှင်မှမသိကြဘူး။သို့သောအမျိုးသားရေးလက္ခဏာမရှိတဲ့နိုင်ငံတွေမှာအထူးသဖြင့်ဆိုရင်တော့လူတွေပါဝင်ပေါင်းစပ်ပြီးမှဖွဲ့စည်းကြတဲ့နိုင်ငံတွေမှာတရုတ်တရကိုပြိုးထောင်ပြီးတော့မှလှုပ်ကြရတယ်။အဲ့ဒါကိုတော့ဘယ်လိုခေါ်လဲဆိုတော့အမျိုးသားရေးကျွန်တော်တို့တည်ဆောက်မှု Nation Building လို့သုံးကြပါတယ်။nation building ဆိုတာတာမအဖြစ်မာနဲ့ရောကြလဲဆိုတော့ state building လို့ခေါ်တဲ့ကျွန်တော်တို့တိုင်းပြည်ရဲ့အခြေခံအဆောက်အုံတွေပစ္စည်းကိရိယာတွေတည်ဆောက်တာဒါနဲ့ရောကြပါတယ်အဲ့လိုမဟုတ်ပါဘူး nation ဆိုတာကျွန်တော်တို့နိုင်ငံထဲမှာရှိနေကြတဲ့အမျိုးသားကြီးတစ်ခုလုံးရဲ့ပေါင်းစည်းညီညွတ်မှုကိုယ်ပိုင်အတွေးခေါ်ကိုယ်ပိုင်ဇယက်လက္ခဏာကိုယ်ပိုင်ယဉ်ကျေးမှုတွေဒါတွေကိုပြုစုပြောင်းထောင်ပြီးတော့မှတည်ဆောက်ကြတာဖြစ်ပါတယ်ပြဿနာဘာလဲဆိုတော့ဆရာကြီးမင်းရှိခဲ့တယ်လို့ပဲတဖြည်းဖြည်းချင်းကျွန်တော်တို့ကမ္ဘာပေါ်မှာကမ္ဘာနှံ့ပြန့်နှံ့လာတဲ့ globalization အချိန်အဟုန်ကြီးကများလာတဲ့ခါကျတော့ဘာသာစကားတွေရဲ့ပျောက်ကွယ်မှုတွေကလည်းအင်တန်မှပဲမြန်ဆန်လာပါတယ်အဲမြန်ဆန်လာတဲ့အထက်မှာလည်းပဲကျွန်တော်ရဲ့ဘာသာစကားလည်းပဲမလွဲမဆောင်တာတွေ့မြင်နေရတယ်ပေါ့အဲ့တော့ဘာသာစကားတွေရဲ့ပျောက်ကွယ်မှုယိုယွင်းမှုကဘာနဲ့တူတယ်လဲဆိုရင်ပြန်ပြီးတော့မှအစားထိုးလို့မရဘူးတော့အင်္ဂလိပ်လိုပြောရင်တော့ zero sum game ပေါ့နော်ဒီဝါဟာရတခုကိုတခြားဘာသာစကားစီကကျွန်တော်ယူသုံးလိုက်ပြီဆိုတော့ねကျွန်တော်စီမှာရှိပြီးသားဝါဟာရဒီအသုံးမရှိတော့ဘူးအသုံးမရှိတော့ပျောက်သွားတယ်အဲ့လိုနီးနေပဲဘာသာစကားတဖြည်းဖြည်းချင်းဟိုကျွန်တော်ထဲမှာသူများဘာသာစကားတွေလွှမ်းမိုးလွှမ်းမိုးသွားရင်ねဘာသာစကားတွေကပျောက်ပျောက်သွားတဲ့သဘောပါပဲဆိုတော့ဘာသာစကားပျောက်သွားတာ ਨੇ ဘာဖြစ်သွားလဲဆိုတော့ကျွန်တော်ရဲ့မျိုးသားရေးလက္ခဏာပျောက်သွားတယ်ကျွန်တော်ရဲ့ယဉ်ကျေးမှုတွေတခါတည်းပဲပါဝါကြတယ်ဆိုတော့အင်တမ်းမှပဲနှမျောဖို့ကောင်းတဲ့ကိစ္စပါဒါလေးတခုကိုကျွန်တော်တစ်ချက်တင်ပြခြင်းပါတယ်နောက်တစ်ခုကတော့ဘာသာစကားကိုအသုံးဆွဲပုံပေါ့နော်ထိထိရောက်မှန်မှန်ကန်ကန်သုံးဆွဲနိုင်ပုံအင်တာမပဲအရေးကြီးတယ်လို့မြင်ပါတယ်အဲ့တော့အပြင်ဘက်ကနေပြီးတော့မှအသုံးနှုန်းတွေအများကြီးဝင်လာတဲ့အမျှကျွန်တော်တို့ရဲ့အသုံးနှုန်းတွေအတန်အတွက်တွေဆရာကြီးမရှိသွားတယ်လို့အဖေတောင်မှပြီအောင်မခေါ်နိုင်တဲ့အခြေအနေမျိုးတွေကျွန်တော်ရောက်လာကြတယ်ရောက်လာကြတဲ့အခါကျတော့တကယ်တမ်းကျတော့ဘာသာစကားတစ်ခုကိုထိထိရောက်မှန်မှန်ကန်ကန်သုံးဆွဲနိုင်မှုအတွက်ကတစ်မျိုးသားလုံးမှာတာဝန်ရှိတဲ့အနေအထားဖြစ်ပါတယ်ကျွန်တော် January မှာကြည့်မယ်ဆိုလို့ရှိရင်လည်းပဲစလုံးပေါင်းအမှားတွေအသုံးနှုံးအမှားတွေဒီကျွန်တော်တို့ရုပ်မြင်သံကြားလွှင့်တဲ့ကလေးတွေပြန်ကြည့်လို့ရှင်လည်းပဲဒီထဲမှာလည်းပါပါတယ်အတန်တွဲအမှားတွေစသဖြင့်ပေါ့နော်အများကြီးပဲကျွန်တော်တို့တွေ့နေမြင်နေရဒါတွေကအမှားအကြာသွားလို့ရှင်ပြညတ်သဘောရအမှန်ဖြစ်သွားတယ်အမှန်လို့ထင်သွားကြမယ်ထင်သွားကြတဲ့အခါကျတော့ဒါတွေကကျွန်တော်တို့ဘာသာစကားဆုံးရှုံးမှုရဲ့ဒါအစပဲဖြစ်လာမယ့်အနေထားပါဒါကြောင့်မို့ဆက်တွဲမှုမှာတတိယအမှန်မှန်ကန်ကန်သုံးဆွဲနိုင်ဖို့ပါဘာသာစကားဟာကျွန်တော်နိုင်ငံရေးနယ်ပယ်မှာလည်းအများကြီးပဲအသုံးကြတယ်ဆိုတာလေးကျွန်တော်တင်ပြခြင်းပါတယ်အဲ့တော့နိုင်ငံရေးဆိုတာလည်းပဲတယောက်နဲ့တယောက်ကစကားနယ်ပဲပြောဆိုဆက်သွယ်ပြီးတော့မှလုပ်ကြရတဲ့လုပ်ငန်းတစ်ခုပါအဲ့လိုပြောဆိုဆက်သွယ်ကြတဲ့အခါမှာ
မုံစေလိုလဲခရွင်းလဲလေးသိချစ်စေလိုလဲခရွင်းလဲလေးသိကိုဖြစ်စေခြင်းနဲ့အကြောင်းအရာကိုကောင်းကောင်းမွန်မွန်ပြောဆိုပြီးတော့မှညှိနှိုင်းလို့ရှိရင်ဖြစ်နိုင်မယ့်ကိစ္စသည်အဲ့လိုမဟုတ်ဘဲနဲ့ကိုယ့်ရဲ့ခံစားချက်ကိုရှေ့တန်းမှာတင်ပြီးတော့မှ informative မလုပ်ဘဲနဲ့ကျွန်တော် emotional expression ကိုရှေ့တန်းတင်လိုက်တဲ့အခါမှာမဖြစ်သွားမလဲဆိုတဲ့ခါကျတော့ကိုယ့်ဘက်မှာလည်းပဲကိုယ့်ဘက်ကအခံဒီဘက်မှာလည်းဒီဘက်အခံအာဃာတခံရှိမယ်လောဘခံရှိမယ်ဒေါသခံရှိမယ်ဆိုတဲ့ခါမှာပြေလည်မှုကိုမရောက်ဘဲနဲ့ပဋိပက္ခစီကိုဥတည်သွားနိုင်ကြတာမျိုးတွေအများကြီးရှိပါတယ်အဲ့တော့အဲ့ဒီဥစ္စာလည်းပဲဘာသာစကားသုံးဆွဲမှုပေါ်မှာလည်းပဲအများကြီးမူတည်ပါတယ်နောက်တစ်ခုကလည်းပဲဥပမာဆိုရင်ကျွန်တော်တို့နိုင်ငံလိုတိုင်းရင်းသားလူမျိုးပေါင်းစုံမိတင်းပြီးတော့မှနေထိုင်ကြတဲ့နိုင်ငံမျိုးမှာဆိုလို့ရှိရင်တိုင်းရင်းသားတွေနဲ့ချင်းချင်းကြားထဲမှာကျွန်တော်တို့ဘာသာစကားမပေါက်တာဒါရီယာဆိုလို့ရှိရင်ချင်းချင်းတိုင်းရင်းသားစီလုံးညီညီတွေမှာအခက်အခဲအတားဆီးတွေဆိုတော့ဒီဘာသာစကားဟူတာအကုန်လုံးပြပြနဲ့နဲ့ညီမမအားလုံးတယောက်ကြောင်းတယောက်နားလည်အောင်ပြောနိုင်တဲ့ခါမှာဒီဘာသာစကားတွေကိုတိုးမြင့်ပြီးတော့မှလေးလာကြမယ်ဆိုရင်ဒါတွေကကျွန်တော်တို့တိုင်းရင်းသားစီလုံးညီညီတွေမှာလည်းပဲအများကြီးအသုံးကျတဲ့ဟိုလက်နက်ကိရိယာတခုလည်းဖြစ်လာမှာပါကျွန်တော်ကဟိုဆရာဦးကိုလိုင်အောင်ဆရာကိုဆွေးနွေးသွားတယ်ကတစ်ချက်လေးပေါ့ဆရာလက်ရှိကျွန်တော်တို့ကမ္ဘာပေါ်မှာ English ဘာသာဟာ World Language လို့ပြောအောင် Separation Rate ကအရင်မြင့်ပါတယ်ကျွန်တော်တို့လေးလာမှုအရာအင်္ဂလိပ်ကမ္ဘာကျော်အင်္ဂလိပ်စာရေးဆရာ10ယောက်ရှိရင်6ယောက်ကအင်္ဂလိပ်လူမျိုးမဟုတ်ပါဘူးအကျွန်တော်တို့လူငယ်တွေအနေနဲ့ပေါ့ now future မှာကိုယ့်ဘာသာစကားကိုကဘာကို not only in the local ပေါ့လေကျွန်တော်တို့ဒီရင်းမှာအဆင့်မှာပဲမဟုတ်ဘဲねကဘာအဆင့် separation ကိုရောက်နိုင်မှုဆိုရယ်ကျွန်တော်တို့ဘာသာစကားမှာဘာတွေလိုအပ်နေပါသလဲဆရာဥပမာဆိုရင်ကျွန်တော်တို့ကဟို flexible မဖြစ်ဘူးပေါ့အင်္ဂလိပ်ဆိုရင်အလွယ်တကူမွေးစားလိုက်တယ်ဒါကြောင့်သူ့ကိုသုံးဖို့အတွက်အရန်ကို barrier စားနေတယ်လူတွေလည်းသင်ရတာလွယ်တယ်မြန်မာစကားဆို grammar အရန်ခက်တယ်လို့အင်္ဂလိပ်လူမျိုးတွေကလည်းညီးတယ်ပေါ့အဲကျွန်တော်တို့ကမြန်မာစာကိုမြန်မာလူမျိုးမဟုတ်ဘဲနဲ့သုံးတဲ့သူတွေကဘာပေါ်မှာများလာအောင်ဘယ်လိုလုပ်ရမလဲဆိုတာကိုဆရာကိုကျွန်တော်တို့ကဇာတိနှစ်ယောက်လုံးကိုအကျဉ်းပြုချက်လေးတောင်းညင်ပါတယ်ဆရာနိုင်ငံတကာသုံးတဲ့ဘာသာစကားတွေရဲ့ကျယ်ပြန့်လာမှုကိုကြည့်လိုက်မယ်ဆိုရင်တော့ဒါကတော့ဟိုလူမှုဘာသာဗေဒလို့ခေါ်မှာပေါ့ socio linguistic ခေါ်ပါတယ်ဒီဘာသာရပ်ကအဲ့တော့ socio linguistic မှာဘာသာရပ်တွေရဲ့ကျယ်ပြန့်လာမှုဘာသာစကားတွေရဲ့မကျယ်ပြန့်မှုပေါ့နော်အသုံးနည်းမှုကိုပြန်ကြည့်လိုက်မယ်ဆိုပထမဆုံးအချက်ကနိုင်ငံရေးပါဘာကြောင့်မလို့အင်္ဂလိပ်ဘာသာကဘာသုံးဘာသာစကားဖြစ်လာလဲဆိုတော့သူ့ဘာသာစကားရဲ့လွယ်ကူမှုတစ်ခုတည်းကြောင့်မဟုတ်ဘူး။သူကတကဘာလုံးမှာနေမွင်း empire ဆိုပြီးတော့မှတုံးဆွဲခဲ့ကြလို့ပါ။အဲ့တော့နေမွင်း empire ဆိုပြီးတော့မှဖြစ်သွားခဲ့တဲ့19ရာစုနောက်ပိုင်းကျတော့မှဒီတကဘာလုံးမှာကျွန်တော်တို့အင်္ဂလိပ်ဘာသာစကားပေါ့နော် anglophone ဆိုတဲ့ဟာမျိုးကတော်တော်များများဖြစ်လာတယ်။အဓိကအဖြစ်တော့အင်္ဂလိပ်ကိုလိုနီနယ်ပယ်တွေဖြစ်တဲ့တောင်အာရှဒေသနောက်သူတို့ကသူတို့နယ်ပယ်ချက်ထွင်ခဲ့တဲ့ American နောက်ပြီးတော့မှဩစတြေးလျစတဲ့နေရာတွေမှာအင်္ဂလိပ်ဘာသာစကားတော်တော်များများအသုံးတွင်ကျခဲ့ပါတယ်။ကမ္ဘာပေါ်မှာကျယ်ပြန့်လာမှုသည်သူကနံပါတ်1ချက်ကတော့နိုင်ငံရေးပါ။နံပါတ်2ချက်ကတော့ဗာလဲဆိုတော့ lingua franca လို့ခေါ်တာပေါ့နော်။စီးပွားရေးသုံးဘာသာစကားပါ။စီးပွားရေးသုံးဘာသာစကားကလည်းတဖြည်းဖြည်းချင်းကျယ်ပြန့်လာတဲ့အခါမှာအခုစင်ကာပူနိုင်ငံမှာအင်္ဂလိပ်ဘာသာပြင်ကိုကျွန်တော်တို့ Mandarin လို့ခေါ်တဲ့တရုတ်ဘာသာစကားကိုမသင်မနေရဆိုအတင်းအားပေးနေ။အဲ့တော့ကမ္ဘာပေါ်မှာရှိသမျှနိုင်ငံတွေမှာတရုတ်စကားကိုအသေးအတန်ပေါ့အင်္ဂလန်မှာတောင်းမှပဲတရုတ်စကားသင်တဲ့သင်တန်းတွေကအရန်ကိုအရေးပါလာတယ်။ဘာကြောင့်လဲဆိုတော့စီးပွားရေးကြောင့်မလို့အရေးပါတာဖြစ်ပါတယ်။အဲ့တော့ဘာသာစကားတစ်ခုရဲ့မူလပုံတန်တဲ့ဒီအတုံးရလွယ်ကူမှုစတဲ့သူ့ရဲ့ဟိုအရေးချင်းနေတဲ့သူ့ရဲ့နိုင်ငံရေးစီးပွားရေးရနှောင်းမုံနိုင်မှုတွေကပိုပြီးကြီးပွားကျယ်ပြန့်ဖို့ပေါ့နော်။ဟိုခွင့်လန်းပါပါတယ်။ကျွန်တော်မြန်မာနိုင်ငံရဲ့အနေထားကမြန်မာစကားကိုတစ်ကမ္ဘာလုံးသုံးအောင်ကြိုးစားဖို့ဆိုတော့လက်တွေ့နေတဲ့မြန်မာကျွန်တော်အမြင်တော့အဲ့ဒီဟာလို့ဖို့တဲ့ကိုယ်တိုင်းပြည်ထဲမှာမြန်မာစကားကိုဆက်ပြီးတော့မှပဲခိုင်ခိုင်မာမာဟိုရှိနေဖို့ကိုယ်စကားကိုအခြေခံခိုင်မာဖို့လို့ဖို့ကပို့ပြီးတော့အရေးကြီးမယ်လို့ပဲကျွန်တော်ထင်ပါတယ်ခင်ဗျာ။ဆရာကြီးရဲ့ထင်မြင်ချက်လေးပေးပါဦး။ဆရာပြောသွားတာအင်မတန်ကောင်းပါတယ်။ကျွန်တော်တို့ဘာသာစကားလေ့လာတဲ့ဘာသာဗေဒပညာရှင်တွေရဲ့အမြင်ကတော့ခုနကျွန်တော်ပြောတဲ့စကားထဲမှာလည်းအတန်သင့်ပါပါ။ကမ္ဘာပေါ်မှာရှိတဲ့ဘာသာစကားတွေလူသားမောင်များစွာပြောတဲ့အင်္ဂလိပ်စကားလိုဘာသာစကားမျိုးပဲဖြစ်ဖြစ်အိုးအာဖရိကတိုက်ဒိုရဲတောင်ထဲမှာယာကနန်းလောက်ပဲပြောတဲ့ဘာသာစကားပဲဖြစ်ဖြစ်ဘာသာစကားအမြင်နဲ့ကြည့်ရင်ဒီဘာသာစကားတစ်ခုအတူတူပါပဲဒန်းတူတယ်မျိုးရှိအဲ့ဒီဘာသာစကားသည်သက်ဆိုင်ရာလူအဖွဲ့အစည်းအတွက်လုံလောက်တဲ့ဆက်သွယ်ရေးပစ္စည်းပါဘာသာစကားတစ်ခုဟာဘာသာစကားတခုနဲ့ပို့ပြီးတော့အသုံးကျပြန့်နေဟုတ်လားဩဇာတက်ရောက်တယ်လူသုံးများတယ်ဆိုတာကတော့ဘာသာစကားတန်ဖိုးဖြတ်ချက်မဟုတ်ပါဘူးလူမှုရေးတန်ဖိုးဖြတ်ချက်ပါအဲ့တော့ခုနမေးတဲ့မြန်မာဘာသာစကားကဘာကိုပြန့်ဖို့ဆိုတဲ့ကိစ္စမျိုးမှာလေအခြေခံကိစ္စ
ဘာသာစကားကို၌အခြေခံပြီးပြောဖို့တဲ့ကိုအဲ့ဒီဘာသာစကားအသုံးပြုနေတဲ့ကိုယ့်နိုင်ငံကိုယ့်လူမျိုးရဲ့လူမှုအခြေအနေအပူအရေးကြီးတယ်ထင်ပါတယ်ကိုယ့်နိုင်ငံရဲ့နိုင်ငံရေးစီးပွားရေးလူမှုရေးပုံမျိုးတိုးတဲ့ရင်ဘာသာစကားလည်းပုံမျိုးတိုးတဲ့လောက်လုပ်နေတာပါဆရာကြီးထွန်းဟိုကျွန်တော်တို့ကပောင်းမှာဒီဘာသာစကားတွေပျောက်ကွယ်သွားတာပေါ့တနည်းအားဖြင့်သိသွားတဲ့ဘာသာစကားတွေရှိပါတယ် dead language ဆိုပြီးတော့ Latin တို့ပါဠိတို့ပေါ့နော်အဲ့ဒါကအခုကျွန်တော်တို့မြန်မာဘာသာစကားကတော့ the living language ပေါ့ကျွန်တော်တို့လောလောဆယ်ကျွန်တော်တို့ပြောဆိုရှင်းသင်နေတဲ့ဘာသာစကားဖြစ်ပါတယ်အဲ့တော့ဒီ living language တွေဒီရှင်းသင်နေတဲ့ပြောဆိုသုံးလုံးနေတဲ့ဘာသာစကားတွေမှာဟိုတခြားဘာသာစကားတွေဖွေးစားရတာရှိတယ်လို့နောက်အချိန်ကာလနဲ့အမျှဒီဘာသာစကားရဲ့ဒီအပြောင်းအလဲတွေပေါ့အသုံးအနှုန်းတွေဒီခုနနဲ့အဓိပ္ပာယ်တွေပြောင်းသွားတာတွေလည်းရှိပါတယ်ဥပမာပကံခေတ်တုန်းကသုံးခဲ့တဲ့သုံးလုံးကဒီဘက်ခေတ်မှာအဓိပ္ပာယ်ပြောင်းသွားတာတွေခေါ်ဝေါ်ပြောင်းသွားတာတွေအတန်တွက်တွေပြောင်းသွားတာတွေပေါ့အဲ့တော့အဲ့ဒါတွေကအခုကျွန်တော်တို့ဒီမြန်မာဘာသာစကားကိုသုံးနေရတယ်အဲ့တော့ကျွန်တော်တို့ဒီရုပ်မြင်သံကြားမှာပဲဖြစ်ဖြစ်ဒီကျွန်တော်တို့ဂျာနယ်တွေမဂ္ဂဇင်းတွေပါပဲဖြစ်ဖြစ်ပေါ့ဒီအသုံးအနှုန်းတွေကကျွန်တော်တို့လွန်ခဲ့တဲ့ခေတ်တွေကသုံးခဲ့တဲ့မြန်မာစာမြန်မာစကားတွေနဲ့မတူတော့ဘူးပေါ့အခုကျွန်တော်တို့ကလည်းဟိုတကယ်ကျွန်တော်တို့ရုပ်မြင်သံကြားမှာသုံးနှုန်းနေတာတွေဟာလက်ရှိခေတ်ဒီမြန်မာတွေသုံးနေတဲ့မြန်မာစကားတွေပုံမှာအခြေခံပြီးတော့ပဲပြောတာတော့မှန်တယ်ပေါ့တိုးတော့လည်းပဲဟိုတချို့သောသူတွေကတော့ဒါတွေကမှားနေတယ်အမျိုးမျိုးပြောကြတာတွေရှိပါတယ်အဲ့တော့ဒီလို living language တစ်ခုဖြစ်တဲ့ဒီကျွန်တော်တို့မြန်မာဘာသာစကားကိုသုံးတဲ့အခါမှာကျွန်တော်တို့ကဟိုမပြည့်စုံအောင်ပေါ့နော်ဘယ်ဟာတွေအားအဓိကသတိထားဖို့လိုလဲဆိုတာလေးကိုဆရာကြီးအနေနဲ့ဆွေးနွေးပြပါခင်ဗျာဘာသာစကားရဲ့သဘာဝကတော့ခုနဆရာပြောသလိုအများအားပြောင်းလဲနေတာပါပဲဟုတ်ပကံခေကံနေစပြီးတော့ဟိဆက်ဆက်ဘာသာစကားကြီးပြောင်းလဲတဲ့တော့သဘောရှိသည်ဆိုရဲစကားလိုပါပဲဘာသာစကားတွေမဟုတ်ပါလေ everything is changing ပါပဲအရာရာပြောင်းလဲတယ်လို့ဘာသာစကားကလည်းပြောင်းလဲတာပါပြောင်းလဲတဲ့အခါကျတော့ပကံခေတုန်းကသုံးနှစ်ဘာသာစကားကတရွေ့ရွေ့တစင်စင်ပြောင်းလဲလာတဲ့အခါမှာခဏိကျွန်တော်တို့မျက်မှောက်ကျွန်တော်တို့လူလာဖြစ်တဲ့20ရာစု21ရာစုမှာပြောနေတဲ့သုံးနေတဲ့ဘာသာစကားကိုကျွန်တော်တို့ကအမွေခံရတာပါအဲ့တော့အမွေခံပြီးတော့ဒီစကားတွေကို living language အနေနဲ့အသုံးပြုတဲ့အခါမှာ living language ရဲ့သဘောကတော့အမြဲတမ်းရှင်းတန်းလှုပ်ရှားနေတာအသက်ဝင်နေတာအဲ့တော့ခုနကလိုအခုမီဒီယာပါဝင်ပေါ့လေဘာသာစကားအသုံးပြုပြီးတော့ပြောဆိုတယ်ဆက်သွယ်တယ်ဆိုတဲ့နေရာမှာ living language အသုံးပြုပြီးတော့ပြောဆိုဆက်သွယ်တာဒီတဘာဝကြတဲ့ဆက်သွယ်မှုမျိုးဖြစ်တယ်လို့ကျွန်တော်ဒီလိုခံယူပါတယ်ကျွန်တော်စကားမှာအတန်ကြီးနဲ့အတန်ပြော့ပေါ့တိတိလာတဏိတာခေါ်တာပေါ့ကခဇုံရှိတယ်နော်ကခစာစာတာထပဖရှိတယ်အဲ့တော့ကခရဲ့တာထရဲ့ပဖရဲ့ရှိပြီးတော့စာစာမရှိဘဲနဲ့စာတစ်လုံးနဲ့ဖြစ်နေတာတန်သွေသွားပြီအကုန်လုံးစာကြီးပဲဖြစ်နေဒီလူကစင်မွားလူလားစင်မွားလူလားနော်မသိတော့အဲ့တော့ကလေးတွေစာစာပြီးစေခြင်းလို့သူငယ်တန်းဖတ်စာထဲမှာကျွန်တော်တို့ဟိုဖိုးစာလုံးဆိုတဲ့ကဗျာလေးထည့်ပြီးတော့စာရင်စားတယ်ထမင်းစားတယ်ခွဲသုံးတော့ကလေးတွေဒီဟာပြီးပြီးတော့ကယူရင်စဆဖြစ်တယ်စဆကွဲတယ်ဒါနဲ့ခဲ့နေတာသူတို့အနေနဲ့ဆရာမကပြီးလားမပြီးလားကျွန်တော်မသိအဲ့ဒီဆရာမကိုတည်းကျွန်တော်မြင်တာအသက်30ဝန်းကျင်လောက်အထိစဆမပြီးပါဘူးမပြီးဘူးဆိုတော့ဒါခုနကဆရာမေးတယ်လူတဖြည်းဖြည်းပြောင်းလဲသွားတဲ့သဘောတည်းရိုးရိုးမှုဘက်ကိုပြောင်းလဲတာလားခုနကစဆပြောင်းလဲတာမျိုးလူပြောင်းသွားလို့ဟုတ်လားဇုံကြီးရတဲ့အတိုင်းဒီတခုတည်းဘဲဘဲကြိုင်ခဲ့ရင်တော့ဒါမျိုးကျွန်တော်အဆက်ပြေမဟုတ်ပါဘူးလက်ခံစရာအကြောင်းမရှိဘူးတကယ်တော့ခဏိသုံးနေတဲ့မီဒီယာမှာပါဝင်သုံးနေတဲ့စကားတွေကျွန်တော်မြန်မာဘာသာစကားရဲ့ဖွဲ့ထုတ်စည်းကမ်းဟောဟာရသုံးထုတ်စည်းကမ်းအတိုင်းခဏိ living language ဖြစ်နေတဲ့ခေတ်သုံးခဏိမြန်မာအသုံး current language နဲ့သုံးတာအကောင်းဆုံးပါပဲလို့ကျွန်တော်အနေနဲ့တော့ဒီလိုခံယူပါတယ်ဟုတ်ကဲ့ဆရာကျေးဇူးများတင်ပါတယ်အခုဒီနေ့ဆရာပြောသွားခဲ့တဲ့ခေါင်းစဉ်အောင်မှာဆရာပြောသွားခဲ့တဲ့အကြောင်းအရာတွေကကျွန်တော်တို့အတွက်တကယ့်ကိုဒီလိုက်နာပြီးတော့ကျင့်သုံးရမယ်။နောက်သတိထားမယ့်အချက်တွေအများကြီးပါပါတယ်။ဒီနေ့ကျွန်တော်တို့ရဲ့စီစဉ်ကိုတက်ရောက်လာကြတဲ့အပရိသတ်များနဲ့ရွှေမြင့်တန်ချာကြီးပရိသတ်များအားလုံးကိုလည်းကျေးဇူးထူးပဲတင်ပါတယ်။ဒီနေ့စီစဉ်ရနေပြီးတော့ဆရာတို့ပြောကြားထားတဲ့အကြောင်းအရာတွေကကျွန်တော်တို့အတွက်တည်တည်တည်ထိုက်တဲ့ဘဝဒုတာအစုံကိုဆရာတို့ကဆွေးနွေးပြီးတော့ပြောကြားပေးခဲ့တာပါ။ဒါကြောင့်ဒီနေ့ intellectual talk အစီအစဉ်ရနေပြီးတော့ဆရာမောင်ခင်မင်းဒနုပြူကလူဖွဲ့စည်းတွင်ဘာသာစကားဤအခမ်းကဏ္ဍဆိုတဲ့ခေါင်းစဉ်အောင်မှာစိတ်ဝင်စားဖွယ်ရာဆွေးနွေးပြီးတော့ပြောကြားသွားတယ်လို့ပဲနောက်ထပ်တင်ဆက်ပေးမယ့်အစီအစဉ်မှာဘယ်လိုမျိုးခေါင်းစဉ်အောင်မှာဘယ်ပညာရှင်တွေကပါဝင်ဆွေးနွေးတင်ဆက်ပေးကြအောင်မယ်ဆိုတာကျွန်တော်တို့စောင့်မျှော်ပြီးတော့ကြည့်ကြပါစို့လားခင်ဗျာ